Hallelujah ဘုရားရှင်ကသိတ်ကောင်းမြတ်တယ်ဒီချိန်နာယူမှာလည်းဘုရားရှင်ကောင်းမြတ်ပါတယ်ဘုရားရဲ့ကောင်းမြတ်ခြင်းတွေကိုလည်းကျွန်တော်တို့နေ့ရက်တိုင်းမှာမြင်နေရပါတယ်ကျွန်တော်တို့เนาะဒီလက်ရှိမြန်မာနိုင်ငံမှာရှိတဲ့သူတွေကတော့ဘုရားသခင်မကောင်းလားလို့လည်းတွေးရင်တွေးနေမှာပေါ့ဟာเนาะနိုင်ငံသားမှာရှိတဲ့သူတွေကတော့လည်းကျွန်တော်တို့အားပေးနိုင်တာပေါ့မြန်မာပြည်မှာရှိတဲ့သူတွေကိုဒီချိန်ကအားပေးတယ်ဘုရားသခင်ကဝိညာဉ်ရေးရဝိညာဉ်လောကမှာနမိတ်လက္ခဏာတွေကိုသူလုံးနေပါတယ်ကျွန်တော်တို့မကြာခင်ကာလကြီးထဲမှာအော်ဘုရားသခင်ကဒါကြောင့်လှုပ်တာပဲဒါကြောင့်ဘုရားသခင်ကခွင့်ပြုလိုက်တာပဲဒါကြောင့်ဘုရားသခင်ကအချိန်ဆောင်ပေးတာပဲဆိုတော့ကျွန်တော်တို့သဘောပေါက်လာလိမ့်မယ်အဲ့တော့ကျွန်တော်တို့ဝိညာဉ်တိုက်ပွဲတိုက်ပွဲတိုင်းမှာတော့ဆုံးရှုံးသွားတဲ့သူတွေရှိတယ်နစ်နာသွားတဲ့သူတွေရှိတယ်ဆုံးရှုံးသွားတဲ့ကုမ္ပဏီတွေလည်းရှိတယ်အစ္စရေးတွေကိုဘုရားကအီဂျစ်ကနေကယ်ထုတ်တဲ့အချိန်မှာဖာရောရဲ့လက်အောက်ကနေကယ်ထုတ်တဲ့အချိန်မှာအီဂျစ်မှာနမိတ်လက္ခဏာ10ခုဖြစ်တယ်။အဲဒီ10ခုမှာနိုင်ငံမှာရှိတဲ့စီးပွားတွေအကုန်ပြတ်ကုန်တယ်။နိုင်ငံရဲ့စီးပွားလဲပတ်လို့မရတော့ပထမနမိတ်လက္ခဏာမှာတယ်။နိုင်မြစ်ကိုဘုရားကအသွေးပြောင်းပလိုက်တဲ့အတွက်အီဂျစ်တွေရဲ့အဓိကစီးပွားကနိုင်မြစ်မှာလုပ်တယ်။အမေဘာဖြစ်ပြီလဲဆိုတော့စီးပွားဆပြတ်ပြီ။နိုင်ငံမှာစီးပွားပြတ်တဲ့ကက်ကြီးရောက်လာတယ်။နိုင်ငံမှာလူတွေအများကြီးတေရတယ်။နောက်ဆုံးနမိတ်လက္ခဏာဖြစ်တဲ့ဖာရောဘုရင်ရဲ့တားဥပင်နဲ့တည်ဆုံးရတယ်။တရိတ်ဆန်တွေရဲ့တားဥတွေတည်တယ်။ဘာဖြစ်လဲဆိုတော့နိုင်ငံမှာ judgment ရောက်လာတယ်။အဲ့ဒါပြီးတဲ့အခါ transition ရောက်လာတယ်။ဘုရားကဘာလုပ်တော့လဲဆိုတော့ Israel လူတွေကိုနောက်ထပ် season တစ်ခုတည်းနောက်ထပ်ကာလတစ်ခုတည်းကိုဘုရားကခေါ်သွားတယ်။အဲကြောင့်ဒီနေ့ရဲ့ဒီကာလဟာဘုရားက transition လုပ်လိုက်မယ်။အာမင်။အာမင်။ hallelujah ။ဒါကြောင့်ဝိညာဉ်တိုက်ပွဲဝိညာဉ်တိုက်ပွဲတိုင်းမှာတော့ဝိညာဉ်ရေးရနေပယ်မှာတိုက်ပွဲဖြစ်လာတာ ਨੇ မြင်ရတဲ့နေပယ်မှာတော့သူဟာလူအနေနဲ့စဉ်းစားရင်ဝမ်းနည်းစရာတွေအများကြီးရှိတယ်လူအနေနဲ့စဉ်းစားရင်ဆုံးရှုံးတာတွေအများကြီးဖြစ်လာတယ်ဒါပေမဲ့ကျွန်တော်တို့ဘုရားသခင်ဟာအစ္စရေးလူတွေကိုအီဂျစ်မှာအသွေးတော်နဲ့လွှမ်းခြုံထားတဲ့သူတွေရဲ့အိမ်ကိုတော့ဖျက်ဆီးခြင်းဘေးဥပါဒ်ကိုငါမရောက်စေဘူးလို့ဘုရားသခင်ကပြောတယ်ပတ္တကာတိုးတငယ်ရဲ့အသွေးတော်မှဖြက်စည်းခြင်းဘေးဥပါဒ်မရောက်ဘူးဆိုရင်အားလုံးရဲ့အသွေးထက်မြင့်မြတ်တဲ့ယေရှုရဲ့အသွေးနဲ့လွှမ်းခြုံထားတဲ့သင်တို့ရဲ့မိသားစုသင်တို့ရဲ့အိမ်သင်တို့ရဲ့ပိုင်ဆိုင်မှုတွေဟာဖြက်စည်းခြင်းဘေးဥပါဒ်တွေမသိရောက်ရဘူးဆိုတော့နှုတ်ကပတ်တော်အဖြစ်အားလုံးကိုအားပေးခြင်းပါတယ်ဟာလေလုယာကျွန်တော်အခုချိန်မှာကျွန်တော်ဒီလာတော့မဲ့ကာလနဲ့ပတ်သက်ပြီးကျွန်တော်တို့ဘာတွေပြင်ဆင်ရမလဲ။ဘာတွေကျွန်တော်တို့လုပ်တင်တယ်လဲဆိုတော့နှုတ်ကပတ်တော်ကိုကျွန်တော်ဝင်ငါကျင်ပါတယ်။ဘုရားသခင်ကကျွန်တော်ဒီနှစ်အစမှာလဲ Financial Crisis လို့ပြောတဲ့เนาะဒီစီးပွားပြတ်တဲ့ကက်ကြီးပေါ့ရောက်လာမယ်။အများကြီးထိလိုက်မယ်။ Bankrupt တွေဖြစ်မယ်။ဘဏ်တွေပိတ်ရမယ်စီးပွားတွေရပ်သွားမယ်။ဆိုတဲ့ prophet ပြည့်ချက်ကိုဘုရားကပေးတယ်။ဒီလိုပေးတဲ့ချိန်မှာလဲသူဆုံးရှုံးဖို့မဟုတ်ဘဲနဲ့ဘုရားသခင်ဟာဒီအလဲမှာမလုပ်မလဲဆိုလို့ရှိရင် war great world transfer လို့ပြောတဲ့ကျွေဝချင်းကလွှဲပြောင်းမယ်ဆိုတဲ့နှုတ်ကပတ်တော်ကိုလည်းဟောခိုင်းတယ်။ prophet လည်းပြုတ်ခိုင်းပါတယ်။မတရားတဲ့လူတွေရဲ့လက်ထဲကစီးပွားတွေနဲ့မတရားတဲ့လူတွေရဲ့လက်ထဲမှာရှိတဲ့စီးစိမ်တွေဟာအကြောင်းမျိုးမျိုးကြောင့်အပိတ်ခံရမယ်အတားခံရမယ်သူတို့စီးပွားတွေကိုရက်တံပစ်တာတွေကြီးညာခံရမယ်အဲ့ဒါပြီးတဲ့ခါမှာဘုရားတရားတဲ့လူတွေရဲ့လက်ထဲကိုဒီကြွယ်ဝခြင်းကိုပြန်လွှဲပေးမယ်ဘုရားကဟာလေလုယာဒါကိုဘုရားကနှစ်ဆမှာတည်းကကျွန်တော်တို့ကိုကြိုပြောခဲ့အခုကျွန်တော်တို့သွားနေတာဟာအဲ့ဒီရဲ့ transition တွေကိုသွားဖို့အတွက်ဘုရားသခင်အလုပ်လုပ်နေတဲ့ကာလဖြစ်တယ်ပြီးတဲ့ခါမှာဘုရားသခင်ကနော်ကျွန်တော်ဒီနှစ်ကအစမှာပရောဖက်တို့ရဲ့အသွေးတန်ရှင်းသူတို့ရဲ့အသွေးပြီးတဲ့ခါမှာအပြစ်မရှိတဲ့သူတွေရဲ့အသွေးအဲ့ဒီသူတွေကိုကွပ်မြတ်တဲ့အပြစ်အတွက်တဲ့ဒီအသွေးတွေကိုငါမြင်တဲ့အတွက်ငါဘာလုပ်မလဲဆိုလို့ရှိရင်ငါအဲ့ဒီမြို့ကြီးကိုငါစီရင်မယ်လို့ဘုရားကပြောတယ်။ဘုရားသခင်ကျွန်တော်ကိုဒီနေ့အစမှာ China ကိုဖော်ပြတယ်။အဲ့တော့ကျွန်တော် China နဲ့ပတ်သက်ပြီးတော့ဘုရားဖော်ပြတဲ့အရာကိုပြောခဲ့တယ်။ဘာလို့ဆိုတော့China ရဲ့နိုင်ငံမှာယုံကြည်သူတွေကိုညှဉ်းပန်းနှိပ်စက်ဖျက်ဆီးတဲ့အဖြစ်
ဖျားเจ้าနေကိုမီးရှို့အဲ့ဒီအရာနောက်ဆုံးတော့ကာလာမှာဖျားရဲ့ judgment ကတရုတ်ပြည်ကိုရောက်လာမယ်အခုပို့ဆိုးလာတယ်အခုလည်းချိုင်းနာမှာမနစ်ကစပြီးတော့ဟိုဝူဟန်ငါနေပြီးတော့ယောဂါเนาะကဘာကိုတက်ရောက်သွားတယ်ဒီအရာကိုလည်းမတော်တဆဖြစ်တယ်လို့ခံယူတဲ့သူတွေရှိသလိုတစ်ဖက်မှာလည်းရွယ်ချက်ရှိရှိနဲ့လုတ်တယ်လို့ခံယူတဲ့သူတွေလည်းရှိဒါပေမဲ့လူတွေရဲ့အသွေးကိုသွန်းတဲ့အဖြစ်ကဘုရားသခင်ပြန်စီရင်ပါတယ်เนาะအခုလက်ရှိအချိန်ဒီမှာလည်းချိုင်းနာမှာเนาะတကယ်ကိုဒီဘေကျင်းမှာတဲမုံနိုင်နေလာတာတွေအဲ့ဒီလိုပြောလို့ဒီလိုမျိုးဖြစ်တဲ့အခါမှာကျွန်တော်တို့ကပျော်တာလားဆိုတော့မဟုတ်ပါဘူးဘုရားသခင်လုတ်တဲ့အရာကိုကျွန်တော်တို့ကတားလို့မရဘူးဖြစ်တယ်ဒါပေမဲ့ဘုရားသခင်ဟာအမြဲတမ်းတရားတဲ့ဘက်ကနေမတည့်ရတဲ့ဘုရားမတရားတဲ့အရာတွေကိုဘုရားသခင်ကစီရင်တဲ့ဘုရားဖြစ်တယ်ဆိုတာကိုတော့အားလုံးမမေ့စေချင်ပါဘူးအာမင်အဲကြောင့်ကျွန်တော်တို့အခုဒီနေ့ရဲ့ကာလမှာလည်းကျွန်တော်တို့ဟာယုံကြည်သူတယောက်ဟာဖြစ်နေတဲ့အချိန်မှာဖြစ်နေတဲ့ကာလကြားတော့မှဘုရားဘာလုပ်ရမလဲဘုရားသခင်ကိုထမေးတာမျိုးမဟုတ်ဘဲနဲ့မဖြစ်ခင်အမြဲတမ်းကြိုပြီးတော့ကျွန်တော်တို့เนาะကြိုသိပြီးတော့ပြင်ဆင်သွားတဲ့သူဖြစ်ရဖြစ်သွားတော့မှဟဲ့ဒီကာလအတွက်နှုတ်ကပတ်တော်ကဘာလဲကွာဒီကာလငါဘလို့အသက်ရှင်ရမလဲအဲ့ဒီလိုအပြေထိုင်ရှာတဲ့သူမဖြစ်ရမဖြစ်ခင်ကြိုပြီးဘုရားစကားပြောတဲ့ဘုရားဖြစ်တယ်ကျွန်တော်တို့ဘုရားသခင်ကဖြစ်တော့မှပဲနှုတ်ကပတ်တော်ထဲမှာဟိုနေရာပြလိုက်ဒီနေရာပြလိုက်ဖွင့်ပြတဲ့ဘုရားသခင်မဟုတ်ကျွန်တော်တို့ဘုရားသခင်ကမဖြစ်ခင်ကြိုပြောတဲ့ဘုရားသခင်ဖြစ်တယ်ကျွန်တော်တို့မကြခင်မှာဘာဦးရင်ဆိုင်လာရမလဲဆိုတော့ဒီနေ့ရဲ့ကြုံနေရတဲ့မြန်မာနိုင်ငံမှာပင်လေနိုင်ငံတကာမှာရှိတဲ့သူတွေရောဒီနေ့ရဲ့ကြုံနေရတဲ့ပြဿနာမကြခင်ပြီးသွားတော့မယ်အမအဲ့ဒီရဲ့နောက်ွယ်ရမှာဘာဦးရင်ဆိုင်လာရမလဲဆိုတော့လူတွေဟာ financial crisis ငွေကြေးပိုင်းဆိုင်ရာထိုးနှက်မှုစီးပွားရေးပိုင်းဆိုင်ရာပြက်တဲ့ပြက်ကက်ကြီးကိုရင်ဆိုင်ရလိမ့်မယ်စီးပွားပြက်တဲ့ကက်ကြီးကိုရင်ဆိုင်ရလိမ့်မယ်ဒီအရာကိုကျွန်တော်တို့အောင်မြင်သူတယောက်အနေနဲ့ဘယ်လိုမျိုးကြော်လွားမလဲဒီအရာကိုအနိုင်ရခဲ့တဲ့သူတယောက်အနေနဲ့ဘယ်နှယောက်ဖြစ်ချင်လဲ hallelujah ဒီနေ့ကျွန်တော်ရဲ့နှုတ်ကပတ်တော်ကဒီအရာကိုဦးစားပေးပြီးကျွန်တော်ဝေငှသွားမှာပါဘာလို့လဲဆိုလို့ရှိရင်ဟာဆရာလည်းဒီအချိန်မှာဒါဒီမပြောပါနဲ့ဒီအချိန်မှာတခြား property တွေပြောပါမို့ဖခင်အမြဲတမ်းလာတော့မယ့်အရာအတွက်ပဲကြိုပြောတဲ့ဘုရားသခင်ဖြစ်တယ်ဖြစ်နေတဲ့အရာတွေကိုပြောနေတာမဟုတ်ဘူး hallelujah တော့ကျွန်တော်တို့ခုမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဘုရားသခင်ကျမ်းစာထဲမှာမြန်မာနိုင်ငံရဲ့အခုဖြစ်နေတဲ့အရာတွေအားလုံးကို history တွေနော်ဟိုဖြစ်နေတဲ့အရာတွေအားလုံး detail ဒီအရာတွေအားလုံးကျွန်တော်တို့ zoom နေကနေပြီးတော့ကျမ်းစာတောက်လျှောက်တင်သွားပါပြီတလခွဲလောက်ကိုနှုတ်ကပတ်တော်အပုတ်ပေါင်း40 50လောက်ရှိမယ်เนาะဒီအရာတွေကိုကျွန်တော်ပြန်လဲပြီးတော့ Bible study ပြန်လုပ်လို့ရပါဒါပေမဲ့လာတော့မယ့်အရာအတွက်ကျွန်တော်ဘလို့ပြင်ဆင်မလဲဒီအရာကိုအားလုံးကိုကြည့်သိစေချင်တယ် hallelujah အားလုံးပဲကျွန်တော်တို့နှုတ်ကပတ်တော်ကိုလှမ်းပေးပါဦးဘယ်လိုသွားမလဲဆိုလို့ရှိရင်ဓမ္မအရာဆိုရင်တတိယဆောင်အခန်းကြီး3အငယ်9ရောက်ပြီဆိုရင်အားလုံးအထူးဖတ်ရအောင်ဘို့ဖြစ်ပြီကိုယ်တော့ကျွန်ဒီကိုတော့လူတို့ကိုတရားစီရင်နိုင်ပြီအကြောင်းကောင်းမကောင်းကိုပိုင်းခြား၍တိတက်သောညံကိုပေးသနာတော်မူပါဤများလောက်များစွာသောကိုတော်ဤလူတို့ကိုအဘယ်သူသည်ကိုအလိုအလျောက်တရားစီရင်နိုင်ပါမည်နည်းဟုတောင်းလျှောက်၏ထို့သောရှောလမုန်တောင်းလျှောက်သောပတနာစကားကိုထာဝရဘုရားနှစ်တက်တော်မူ၏ဘုရားနှစ်တက်တဲ့ဆုတောင်းကဘလို့ဆုတောင်းလဲလာမယ်ကျွန်တော်ကြည့်ရအောင်အခန်းငယ်10မှာကြည့်ရအောင်17ကိုကြည့်ရအောင်ဖယားသခင်ကလည်းသင်သည်တာရှည်သောအသက်ကိုမတောင်းစီးစိမ်ကိုလည်းမတောင်းရန်သူတို့ဤအသက်ကိုလည်းမတောင်းဟာမင်းရန်သူရဲ့အသက်လည်းမတောင်းဘူးတဲ့အဲဒီမှာရန်သူရဲ့အသက်လည်းမတောင်းဘူးပြီးတော့ကိုယ်ရဲ့အသက်လည်းမတောင်းကိုယ်အသက်လည်းမတောင်းရန်သူအသက်လည်းမတောင်းပြီးတဲ့အခါမှာစီးစိမ်ကိုလည်းမင်းမတောင်းဘူးတဲ့ဘာတောင်းလဲဆိုတော့တရားစီရင်ခြင်းကတက်နိုင်သောညံကိုသာကို့အဖို့တောင်းလျှောက်သောကြောင့်သင်တောင်းလျှောက်သည့်အတိုင်းငါပေးရှေးကာလ၌သင်နှင့်တူသောသူတယောက်မျှမဖြစ်နောင်ကာလ၌လည်းမဖြစ်နိုင်အောင်ဉာဏ်ပညာနှင့်ပြည့်စုံသောဝိညာဉ်ကိုသင်အားငါပေးမည်အငယ်73မှာအငယ်73ကြည့်အောင်ထိုမှတပါသင်နှင့်တူသောရှင်ဘုရင်တယောက်ကိုမျှသင်ရဲ့လက်ထက်၌မရှိစေခြင်းကသင်မတောင်းသောစုစည်းစိမ်ဥစ္စာဂုံအတရေကိုငါပေးအားလုံးကျွန်တော်နောက်နေအားလုံးလိုက်ပြောကြည့်အောင်သင်မတောင်းသောစုထပ်ပြီးပြောကြည့်အောင်မှတ်ပြီးပါအောင်သင်မတောင်းသောစုအာမင်သင်မတောင်းသောစုဘာလဲကျွန်တော်တို့မတောင်းတဲ့စုဖယားသခင်ဟာတ
တောင်းတဲ့စုတွေကိုပဲပေးတယ်ဘုရားမဟုတ်ဘူးလားမတောင်းတဲ့စီးစိမ်ကိုလည်းဘုရားပေးတယ်လို့ပြောတယ်အဲ့တော့ရှောလမုန်ရဲ့စုတောင်း list ထဲမှာကိုတော့စီးစိမ်ပေးပါကိုတော့ပတ်စံပေးပါကျွန်တော်ခုနပြောသလိုပဲမကြခင်မှာကဘာကြီးကရင်ဆိုင်ရမှာက financial crisis နောက်ဆုံးသောကာလမှာ financial breakthrough လာမယ်လို့ကျမ်းစာမပြောဘူးနောက်ဆုံးသောကာလမှာရောက်လာတာဘာလဲဆိုလို့ရှိရင်ချိန်ခွင်ကိုကင်တဲ့ငင်းအမဲရောင်ကိုစီးလာတဲ့သူလာမယ်လို့ပြောတယ်ပထမလာမှာငင်းအဖြူရောင်နဲ့အဲ့ဒါဘာလဲငင်းအဖြူရဲ့အထိပ္ပယ်ကအဲ့ဒီငင်းအဖြူကိုစီးတဲ့သူကတရဖူစောင်းလာတယ်တဲ့သူကဘာလဲအုပ်ဆိုးဖို့အတွက်လာမယ်ဒုတိယလာမှာငင်းအနီရောင်အဲ့အနီကကြတော့ဘာလို့ဖို့လာမယ်လို့ပြောလဲဆိုလို့ရှိရင်ငိန်ဝတ်ချင်းကိုမြေကြီးကရုပ်သိမ်းဖို့တူလာမယ်တဲ့သူ့ရဲ့လက်မှာဘာကင်လာလဲဆိုလို့ရှိရင်ဓာတ်ကင်လာတယ်အဲ့ဒါဘာလဲဆိုတော့မြေကြီးသားတို့ကိုအချင်းချင်းအသေးတက်ချင်းကမြန်မာနိုင်ငံနဲ့ပြောရင်တရဖူစောင်းတဲ့သူလည်းပေါ်လာပြီအချင်းချင်းအသေးတက်တဲ့ဝိညာဉ်လည်းရောက်လာပြီတတိယတစ်ခုရောက်လာတဲ့အရာတော့မြင်းအမဲရောင်ဗျာဒိတ်ခန်းကြီး6မှာပါတယ်မြင်းအမဲအောင်စီးတဲ့သူကြောင့်ဘာယူလာလဲဆိုချိန်ခွင်ကင်ပြီးလာတယ်တဲ့ချိန်ခွင်ကင်ပြီးလာတဲ့အတိတ်ပြဘာလဲဆိုညေကြီးမှာအစာခေါင်းပါမယ်ကုံစင်းနှုံးတွေတက်မယ်ငွေဖောင်းပွားမှုတွေဖြစ်မယ်ဒါကဘာလဲဆိုတော့မြင်းအမဲအောင်စီးတဲ့သူကျွန်တော်တို့ကတော့စီးပွားရေးသမားမဟုတ်တဲ့အတွက်တော့ကမ္ဘာစီးပွားရေးအခြေအနေကိုတော့ကျွန်တော်မတွက်တတ်ဘူးဘာတွေဆက်ဖြစ်လာမလဲအဲ့မဲ့ဝိညာဉ်ရေးရအရာတော့ကျွန်တော်တို့ကစီးပွားရေးရှူတောင်းနေတော့မကြည့်တတ်ဘူးအဲ့မဲ့ prophecy ရှူတောင်းနေ prophet တယောက်ရဲ့မျက်စိနဲ့ကျွန်တော်တို့ပြောမယ်ဆိုရင်လာတော့မယ့်ကာလပါဆိုချိန်ခွင်ကင်ပြီးလာတဲ့ရန်သူကိုရင်ဆိုင်ရတော့မယ်ကဘာကြီးကချိန်ခွင်ကင်ပြီးလာမယ့်ရန်သူကိုဘလို့ရင်ဆိုင်မလဲကျမ်းစာထဲမှာကောအဲ့ဒီချိန်ခွင်ကင်ပြီးလာတဲ့ရန်သူကိုရင်ဆိုင်ခဲ့ဘူးလားအာဗြဟံရင်ဆိုင်ဘူးတယ်အာဗြဟံလက်ထက်မှာခါနန်ပြည်မှာတဲ့ကြီးစွာသောအစာခေါင်းပါခြင်းဖြစ်တယ်တဲ့ဣသရေလလက်ထက်မှာလည်းတဲ့အာဗြဟံလက်ထက်၌ဖြစ်ဖူးတဲ့အစာခေါင်းပါခြင်းပြန်ရောက်လာတယ်တဲ့ယာကုပ်လက်ထက်မှာလည်းအစာခေါင်းပါခြင်းဖြစ်တယ်။ယောသလက်ထက်မှာလည်းအစာခေါင်းပါခြင်းဖြစ်တယ်။ဒါဆိုကမ္ဘာထဲမှာရှိတဲ့ကျွန်တော်တို့အားကြတဲ့ man and woman of god ဖခင်ရဲ့လူတွေအားလုံးအစာခေါင်းပါခြင်းကိုရင်ဆိုင်ခဲ့ပူတယ်။မအဲ့ဒီအစာခေါင်းပါခြင်းထဲမှာငတ်ပြက်ပြီးတည်သွားတာတယောက်မှမရှိဘူး။အာဗြဟံအစာခေါင်းပါခြင်းမှာကျွေးဝလာတယ်။ဣဇက်အစာခေါင်းပါခြင်းမှာကျွေးဝလာတယ်။ယာကုပ်အစာခေါင်းပါခြင်းမှာကျွေးဝလာတယ်။ယောသအစာခေါင်းပါခြင်းမှာကျွေးဝလာတယ်။ဆိုကမ္ဘာမှာ financial crisis ဒါအီးရိုက်ခတ်လာတဲ့အချိန်မှာဘလို့ဒီအရာကိုကျွန်တော်တို့ပြန်ပြီးတွန်းလှန်ပြစ်မလဲဒီအရာကိုကျွန်တော်တို့ဘလို့ deal လုပ်မလဲအခုဘုရားကပြောပြီဟာဆရာလည်းဆုတောင်းရမှာပေါ့ဘုရားသခင်ကောင်းကြီးပေးဖို့ဆုတောင်းရမှာပေါ့ဘုရားသခင်ထောက်ပံ့ဖို့ဆုတောင်းရမှာပေါ့ဒါပေမဲ့ဒီနေရာမှာကြတော့အဲ့ဒီစီးစိမ်ဆိုတဲ့အရာဆုတောင်းတဲ့ list ထဲမှာမပါဘူးဆူတောင်းချင်းစာရွက်ထဲမှာမရေးထားဘူးစီးစိမ်အကြောင်းအမေဖခင်ကဘာပြောလဲဆိုတော့အဲ့ဒီစီးစိမ်ကိုငါပေးမယ်ဒါဆိုရင်စီးစိမ်နဲ့ပတ်သက်တဲ့အရာကဆူတောင်းချင်းထဲမှာမပါဘဲနဲ့ကို तू ကရောက်လာမယ်နီးလန်းရှိတယ်ကျွန်တော်တို့ထင်တာဆူတောင်းချင်းရအရာအားလုံးရဲ့အဖြစ်ဆူတောင်းရင်ဖခင်ပေးမှာပဲလို့ပြောတယ်ငါတို့မျက်ရည်နဲ့ဆူတောင်းမယ်ဖခင်မျက်နှာရှာမယ်ဆိုဖခင်ငါတို့ငွေချေးပိုင်းဆိုင်ရာကောင်းချီးပေးမယ်အာဖရိကမှာရှိတဲ့ဆရာတစ်ပါးပြောရတဲ့သဘောကျမျက်ရည်ကြတိုင်းသာဖခင်သခင်ကောင်းချီးပေးရင်ငါတို့အာဖရိကတွေကချမ်းသာသွားကြီးတယ်ငါတို့အာဖရိကလောက်ဆူတောင်းတာငါတို့အာဖရိကပဲငါတို့အာဖရိကလောက်မျက်ရည်ကြတာငါတို့အာဖရိကပဲငါတို့အာဖရိကလောက်အစာရှောင်တာငါတို့ပဲတဲ့ငါတို့လောက်ဝိညာဉ်လူဆန်တာငါတို့ပဲတဲ့ဒါပေမဲ့ငါတို့လောက်စင်းရဲတာလည်းငါတို့နိုင်ငံပဲတဲ့ဒါဆိုရင်အဲ့ဒီစီးစိမ်ဆိုတဲ့အရာကကျွေဝချင်းဆိုတဲ့အရာကငွေကြေးဆိုတဲ့အရာက financial breakthrough ဆိုတဲ့အရာကငွေကြေးထိုးပေါက်မှုဆိုတာကမျက်ရည်ကနေလာတာမဟုတ်ဘူး hallelujah hallelujah amen အစာရှောင်ခြင်းကနေလာတာမဟုတ်ဘူးအစာရှောင်တိုင်းသာကျွန်တော်ကျွေဝမယ်ဆိုကျွန်တော်မနစ်က6လအစာရှောင်တယ်ဟိုးရှိတဲ့နေ့က3လအစာရှောင်တယ်ရက်အပြည့်ရှောင်လာတဝက်မဟုတ်ရက်40လဲအချိန်ပေါင်းများစွာရှိသွားပြီ21ရက်လဲအချိန်ပေါင်းများစွာရှိသွားပြီ9ရက်ဆိုလို့ရှိရင်တော့ရည်လို့လည်းမရတော့အဲ့ဒါဆိုရင်တော့ကျွန်တော်ကဘာမှကျွန်တော်ထိတ်ဆုံးရောက်နေတော့ပြီချမ်းသာတာဘာဖြစ်လို့လဲဒီပတ်စံတွေဒီငွေကြေး break through တွေကကျွန်တော်တို့ရဲ့မျက်ရည်တွေကျွန်တော်တို့ရဲ့ suit down ခြင်းတွေကနေ break through လာတာမဟုတ်ဘူးသူ့ရဲ့ break through တည်တန်းရှိတယ်
ကျွန်တော်ကျမ်းစာလေးတစ်ပိုက်လောက်ထပ်ကြည့်စေချင်တယ်အေးဖက်အခန်းကြီး3အငယ်20မှာအေးဖက်3အခန်းငယ်20အားလုံးဖတ်ကြည့်ရအောင်အခန်းငယ်20ကိုအထူးဖတ်ကြည့်ရအောင်ငါတို့၌ပြုပြင်သောတကိုးတော်အတိုင်းငါတို့တောင်းပန်ကြံစီသည်။အထက်အလွန်ထူးခြားစွာပြုပြင်ခြင်းကတတ်နိုင်တော်မူသောဘုရားသခင်ဒီမှာဘာပြောလဲငါတို့တောင်းပန်ကြံစီသည်။အထက်ဟာလေတောင်းမှန်တဲ့ကြံစီငါတို့ဆူတောင်းချက်ထဲမှာမပါတဲ့အရာလေဖခင်ဗျာပြောလဲငါတို့ပေးဖို့အတွက်တတ်နိုင်နေဖခင်ဒါဆိုရင်ကျွန်တော်တို့ဖခင်သခင်ဟာကျွန်တော်တို့ဆူတောင်းတဲ့ list ထဲကအရာကိုပဲအပြည့်ပေးတယ်ဖခင်မဟုတ်ဘူးဆူတောင်းတဲ့ list ထဲမှာမပါတဲ့အရာကိုလည်းအပြည့်ပေးတယ်ဖခင်ဒါဆိုရင်ဘလို့ပေးတာလဲကျွန်တော်တို့ထင်တာတော့ဆူအရန်တောင်းရင်ငါတို့အပြည့်တော်တော်ရမယ်လို့ထင်တာဖခင်သခင်ကစံစာထဲမှာဆူတောင်းနည်းဒီလိုတဲ့တယ်တကားကိုခောက်ကြလို့ခောက်လင်ဖွင့်ပြီရှာကြလို့ရှာလင်တွေ့ပြီတောင်းကြလို့တောင်းလင်ရမည်လို့ပြောပြီးမကြခင်လည်းကြောက်ပေတရုကိုပြောလို့ဆိုပေတရုတဲ့ကောင်းကင်နိုင်ငံရဲ့တော့တို့မင်းငါပေးမယ်တဲ့တကားတော့မခောက်နဲ့တော့တဲ့ပင်ပန်းနေတယ်ဟာလေလုယာအဲ့တော့တစ်ဖက်ကတကားကိုဒုံဒုံတိုင်းတိုင်းလက်အနာခံပြီးခောက်မျက်ရည်ကျပြီးခောက်နေတဲ့အချိန်မှာပေတရုကခောက်စရာတောင်မလို့မင်းတို့ငိုနေတာတဲ့ငါကလက်ထဲမှာတော့ရှိတယ်တဲ့ तू ကဖွင့်အောင်ဒီတိုင်းပဲဝင်သွားယုံမယ်ဖရာအတင်းကိုတင်းကိုတော့ပေးချင်တာဖျာဟာလေလုယာတင်းကိုတော့ပေးချင်တဲ့ဘုရားသခင်ဖြစ်တယ်အဲကြောင့်ကျွန်တော်တို့ကတော့မရှာဘူးတော့ကဘုရားရဲ့နှုတ်ကပတ်တော်ဖြစ်တယ်ဘာလို့ပေတရုကိုဒီတော့ပေးလဲဆိုလို့ရှိရင်ပေတရုကယေရှုဘသူလဲဆိုတာကိုပြောနိုင်လို့ယေရှုဘသူလဲဆိုတာကိုကြံတဲ့သူတွေကပရောဖက်တပါးပါဖြစ်မယ်လို့ပြောတဲ့အချိန်မှာပေတရုကကိုတော့ခရစ်တော်ဖြစ်တယ်လို့ပြောတယ်အဲ့ချိန်မှာယေရှုကဘာပြောလဲဆိုတော့ဒီကိစ္စကအသွေးအသားကမင်းကိုဖော်ပြတာမဟုတ်ဘူးတဲ့ဒီကိစ္စကကောင်းကင်ဘုံမှာရှိတဲ့ငါခမဲတော်မင်းကိုဖွင့်ပြလိုက်တာမင်းကအဲ့ဒီဖွင့်ပြချက်ရှိတဲ့အတွက်အဲ့ဒီဖွင့်ပြချက်ပေါ်မှာငါအသင်းကိုငါတည်ဆောက်မယ်ငါအသင်းတော်ကိုငါကအသွေးအသားနဲ့ idea နဲ့လူတွေအပေါ်မှာငါတည်ဆောက်တာမဟုတ်ဘူးကောင်းကင်နိုင်ငံကဖွင့်ပြချက် revelation ရှိတဲ့သူပေါ်မှာငါအသင်းတော်တည်ဆောက်တာအသင်းတော်ဆိုတာစ조사လို့ဖြစ်လာတာမဟုတ်ဘူးအသင်းတော်ဆိုတာညံနီညံနဲ့တွေများပြီးအသွေးသားနဲ့လုံနိုင်လို့ဖြစ်လာတာမဟုတ်ဘူးအသင်းတော်ဆိုတာဟာကျွန်တော်တို့ဖခင်ရဲ့အသံ revelation ဖွင့်ပြချက်တွေရှိလို့အသင်းတော်ဆိုတာဖြစ်လာတာအဲ့ဒီအသင်းတော်အပေါ်မှာငါအဲ့ဒီပေတရုမင်းရဲ့ revelation အပေါ်မှာ I will build my church ပြီးတဲ့ခါမှာI will give you the keys of the kingdom. ကောင်းကင်နိုင်ငံရဲ့ဘာကိုပေးမှာလဲ?တော့တို့ကိုငါပေးမယ်။မင်းတို့ငါပေးတဲ့ခါမှာတော့ကတစ်ချောင်းနဲ့မဟုတ်။မင်းတို့ငါပေးတဲ့ခါမှာကောင်းကင်နိုင်ငံရဲ့တော့တို့ကိုငါပေးမယ်။ Hallelujah. Hallelujah. မင်းကကောင်းကင်နိုင်ငံမှာယေရုရှလင်မြို့တက်မှာတကား12ပေါက်ရှိတယ်။ယေရုရှလင်မြို့တက်မှာတကား12ပေါက်မှာပေတုမင်းငါတစ်ချောင်းပဲပေးမယ်။ကျန်တဲ့ပေါက်တော့နည်းနည်းခောက်လိုက်ကွာ။ခောက်ပြီးနည်းနည်းညှိလိုက်နေနေလေးညှိလို့အဆင်ပြေရင်လဲဝင်ပေါ့ immigration ကရင့်ရင်လည်းမဝင်နဲ့ပေါ့ immigration ကလူမဟုတ်ဘူးကောင်းကင်တပန်နေစောင့်တာအဲ့မှာကောင်းကင်တပန်နေကတကား12ပေါက်မှာစောင့်နေတာယေရုရှလင်မြို့တက်မှာပေတရုဘုရားမင်းကတော့တချောင်းပဲပေးမယ်လို့မပြောဘူးယေရှုကပေတရုမင်းကကောင်းကင်နိုင်ငံတော့ဒို့ကိုငါပေးမယ် hallelujah မင်းတကားခောက်စရာမလို့မင်းဒီတိုင်းဝင်ပြီးဖွင့်သွားရုံပဲ hallelujah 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 အဲ့ဒါကွာတယ်အဲ့ဒါအရန်ကွာတယ်ဒါကြောင့်ငွေကြေးပိုင်းဆိုင်ရာအောင်မြင်မှုဒီမှာလဲကျွန်တော်တို့မလေးရှားနိုင်ငံမှာရှိတဲ့ညီကိုမောင်နှမတွေစင်ကာပူမှာရှိနိုင်ငံတကာမှာပါကြပါလေဒါပေမဲ့ဒီမှာမလေးရှားအစီအစဉ်ကျွန်တော်မလေးရှားမှာကျွန်တော်တို့အလုပ်လုပ်တယ်ကျွန်တော်တို့ဆူတောင်းတယ်ဘုရားသခင်လုပ်ငန်းအကောင်းဆုံးနေပေးဖို့ရတဲ့လစာတွေပို့ပြီးတိုးလာဖို့ဆယ်နှစ်မကတော့ဘုရားကြောင်းတက်တဲ့ရှေ့ဆုံးတန်းမှာလဲဆူတောင်းခံတဲ့ဆရာတွေရဲ့လက်တင်တာလဲဆူတောင်းခံတဲ့ဘုရားကြောင်းတိုင်းပါလေအများရန်ဘုရားကိုချစ်ပြီးယူခဲ့တဲ့ကျွန်တော်တို့လောက်မျက်ရည်ကျတာကျွန်တော်တို့လောက်အော်တာလဲကျွန်တော်တို့ဒါပေမဲ့ကျွန်တော်တို့ကဘုရားကြောင်းအစီအစဉ်ပြီးရင်ပတ်စံရှိတဲ့သူတွေရဲ့ကားကိုမနေ့တောင်းဆိုပြီးကားစီးရတယ်ပတ်စံကြတော့သူတို့ပဲပို့ရှိလာကိုကအဲ့လောက်ငိုတာကိုမရှိလာ10နှစ်မှသူတို့ပဲပတ်စံပို့များလာတယ်ကိုကပတ်စံမတိုးလာဒါဆိုရင်စီးစိန်ဆိုတာငါတို့မျက်ရည်ကနေလာတာမဟုတ်စီးစိန်ဆိုတာငါတို့ဆူတောင်းခြင်းကနေလာတာမဟုတ်စီးစိန်ရတော့အစွမ်းတတိယဘုရားနေလာတာလေကျမ်းစာတစ်ပိုက်ကိုကြည့်ကြည့်အောင်ကျမ်းစာတစ်ပိုက်ကိုကြည့်အောင်တရားဟောရာအခန်းကြီး8အငယ်18ပါတရားဟောရာ88ကဒီလိုပြောတယ်
ကျွန်တော်ဖတ်ပြသင်ဘုရားသခင်ထာဝရဘုရားကိုသာအောက်မေ့ရမည်အကြောင်းမူကားသင်ဤဘိုးဘီတို့အားချိန်ဆတော်မူသောပရိညင်တရားတော်ကိုယနေ့ကဲ့သို့တည်စေလိုသောငါစီးစိန်ရသောအစွမ်းတတိကိုဘုရားသခင်ပေးတော်မူ၏စီးစိန်ရခြင်းစီးစိန်ရတဲ့အစွမ်းဘိတ်သိက်တကိုးအရေချင်း ability to produce well ကျွေးဝနိုင်တဲ့အစွမ်းကဘုရားနေရောက်လာတာလေပရိညင်ကနေလာတာ prayer ကနေလာတာမဟုတ် covenant ကနေလာတာဒါကြောင့်ဒါကြောင့်ကျွန်တော်တို့ကအတကုံအစာရှောင်အတကုံဆူတောင်းအားဘုရားကြောင့်အတကုံတက်ရေလဲအောင်ကိုဘုရားရေလဲချစ်မျက်ရည်ကြတိုင်းသာကျွန်တော်တို့စီးစိမ်ရလာမယ်ဆိုရင်မလေးရှားမှာကျွန်တော်တို့မြန်မာအချမ်းသာဆုံးပဲဟာလေလုယာဒါပေမဲ့ပြီးရင်ကျွန်တော်တို့သူများကောက်ပတ်စံပေးပြီးရှင်းပြီးစီးရတယ်ကုမ္ပဏီတွေကိုချိတ်ဆက်ရတယ်စီစဉ်ဖျားเจ้าပြီးသွားရင်ဖျားเจ้าရဲ့အပြန်ပင်ပင်ပန်းပန်းနဲ့ကျွန်တော်တို့ကားကိုအမျိုးမျိုးစီးပြီးယထာအမျိုးမျိုးစီးပြီးပြန်ရတယ်။ဘာကွာသွားတာလဲ။ဖျားကငါတို့ချစ်တာပဲ။ငါတို့လောက်တော့ဟိုးမှမျက်ရည်မကျတဲ့သူကဇိန်နဲ့ပြန်နိုင်တဲ့အချိန်မှာငါတို့ဘာလို့ပိုပင်ပန်းသွားရတာလဲ။ဒါဆိုရင်အဖြေကစီးစိန်ရတဲ့အစွမ်းက not in prayer.is in covenant in the covenant အလုံးပြောကြအောင်ဗရိညင်ထဲမှာ hallelujah ဗရိညင်ကိုတီးဖို့အတွက်ငါအဲ့အစွမ်းကိုပေးလိုက်ပါတယ်ဒိဗေကဗရိညင်စာချုပ်ချုပ်ထားတဲ့သူတွေကိုပေးတာအကျိုးကအဲ့ဒီဗရိညင် black covenant လို့ထင်အောင်မယ်အသွေးဗရိညင်လို့ထင်အောင်မယ်အသွေးဗရိညင်မဟုတ်ဘူးအသွေးဗရိညင်ကကယ်တင်ခြင်းဒီနေရာမှာเนาะကျွန်တော်ကျမ်းစာလေးနောက်တစ်နေရာကိုကြည့်စေချင်တယ်ဟေရှာ65အငယ်24ဧရှာယ65အခန်းငယ်24အလုံးတူဖတ်ရအောင်ငါသည်တို့မခေါ်မိကပင်ထူးမိအာဟာရှောက်စင်တွင်ငါနားတော်မိငါသည်တို့မခေါ်ခင်ကပင်ထူးမိကြည့်ကြည့်ဒီဆူတောင်းခြင်းကတခြားဆူတောင်းခြင်းနဲ့မတူတော်တော်ထူးဆန်းတဲ့ဆူတောင်းခြင်းတော့ဘာလဲဆိုတော့ပါဇက်မဟာပဲနဲ့အဖြစ်ရတဲ့ဆူတောင်းခြင်းဟာလေလုယာပါဇက်ပိတ်ပြီးဆူတောင်းနေဆူတောင်းနေရှိတယ်။မျက်ရည်တစ်စက်မှမကျပဲဆူတောင်းနေဆူတောင်းနေရှိတယ်။ဒါပေမဲ့မျက်ရည်ပေါက်များစွာပလင်းနဲ့ထဲလို့ရတယ်မျက်ရည်ပေါက်များစွာကျတဲ့ဆူတောင်းချက်ထက်တောင်ပိုတကိုးပါတဲ့ဆူတောင်းခြင်းတစ်ခုရှိတယ်။အဲဒီဆူတောင်းခြင်းကပါဇက်လည်းမဟားလိုက်ရဘူး။မျက်ရည်လည်းမကျသွားဘူး။ဒါပေမဲ့အဲဒီလူကဖခင်ကပြောလဲဆိုတော့"သူတို့မခေါ်ခင်ကထူးသွားတဲ့ဆူတောင်းချက်"ဘသူကြိုက်လဲအဲဆူတောင်းချက်မျိုး။အာမင်။ပြီးတဲ့အခါမှာပြောလဲ"သူတို့ရှောက်စင်ပင်တွင်သူတို့ဆူတောင်းတာတော့မပြီးသေးဘူးဖေရယော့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 ငါသားရှောလမုံကကိုတော့ तू ကဆူတောင်းတာတစ်ချက်ပဲရှိသေးတယ်ဖေရသခင်က10ချက်လောက်ပြန်ပေးလိုက်တယ်ဟာကိုတော့အဲ့လောက်ကြီးဇွတ်မလုံးနဲ့လေလျှို့ဝှက်ချက်တွေရှိနေတယ်လျှို့ဝှက်ချက်တွေရှိနေတယ်ဟာလေလုယာဒါကြောင့်ညီကောင်မတော်မများကျွန်တော်တို့ဟာဆူတောင်းခြင်းနဲ့ပတ်သက်ပြီးတော့ညင်းလို့မရဘူးဝိညာဉ်ရေးရာတွေ spiritual power တွေ spiritual welfare တွေစူတောင်းခြင်းမပါပဲဖြစ်ရှင်လို့လုံးဝမရ။ဒါပေမဲ့ဒီကိစ္စစီးစိမ်ရတော့အစွမ်းတက်တည်။ financial breakthrough financial crisis ကိုအနိုင်ယူဖို့တွန်းလံပြစ်ဖို့အတွက်အောင်မြင်ဖို့အတွက် breakthrough ဖြစ်ဖို့အတွက်ငါတို့ဘာကြောင့်မရတာလဲဆိုတဲ့ဟာကိုဒီနေ့မှာကောင်းကောင်းနားလည်သွားဖို့အတွက်လိုအပ်တယ်။ Amen ဒီနေ့မှာကျွန်တော်တို့အဲ့ဒါကြီးကိုကောင်းကောင်းသဘောပေါက်သွားဖို့အတွက်လိုအပ်တယ်။Hallelujah. Hallelujah. Hallelujah. Amen. မျက်ရည်ကြတိုင်းသာအပြည့်ဖြစ်မယ်ဆိုရင်ကျွန်တော်တို့မလေးရှားမှာရှိတဲ့မြန်မာတွေအကုန်လုံး millionaire ဖြစ်ပြီ။ Hallelujah. ကျွန်တော်တို့ကြတဲ့မျက်ရည်တွေက million ထက်တောင်များသေးတယ်။ million ထက်တောင်များတယ်။ကျွန်တော်တို့လောက်ကြွေးကြော်တာကျွန်တော်တို့ပဲရှိတယ်။ညာလုံးပေါက်လဲအော်နိုင်တယ်ကြွေးကြော်နိုင်တယ်တချို့ဆိုအခုဆိုကျွန်တော်တရားဟောတာလေယေရှုနာမ၌သိမ့်ပိုက်ပါရအောင်ပြောပြီးသွားပြီပြီးတော့တခါမှသူများရှိကပတ်စံချီးလို့မပြီးနိုင်ကောင်းကြီးရတော့မယ်လို့ပြောလိုက်တာလွန်ခဲ့တဲ့9နှစ်ထဲကအဲ့ဒါကိုယေရှုနာမ၌သိမ့်ပိုက်တာဒီနေ့ထိအဲ့တိုင်းသိမ့်ပိုက်တော့မယ်တပြားမရလားဒါဆိုရင်ဘယ်နေရာမှာရှိနေတာလဲပဋိညင်မှာရှိနေတာညီကောင်မတော်တို့အလွဲမယူကြနဲ့အလွဲမယူကြနဲ့
အစီအစဉ်လေးပြီးသွားကျွန်တော်ကကောင်းကြီးပေးလိုက်မယ်ယေရှုနာမနဲ့ဆေလွတ်ပါတယ်တိမ့်ပိုက်ပါတယ်အာမင်အာမင်ဟာလေလုယာပြောပြီးတော့အိမ်ပြန်သွားဟဲ့ကားကဘယ်သူရှင်းပါလဲမင်းရှင်းပါငါရှင်းရမှာငါလည်းမရှိတော့မင်းရောအစရမပြေဟာအလူငွေအားအလူငွေတော်မင်းမနေကမှချွေတာပြီးထည့်ခဲ့ရဘေးနေရာမှာဖြစ်ရှိတာလေ financial breakthrough ဟာပဒိညင်မှာရှိတာအားလုံးပြောရအောင်ပဒိညင်မှာရှိတာဟာလေလုယာဟာလေလုယာဟာလေလုယာကျွန်တော်တို့နောက်ထပ်ကျွန်တော်ကျမ်းစာလေးတစ်ပိုက်ကိုအားလုံးကိုကြည့်စေချင်တယ်ထွတ်မြောက်ရာကျမ်းအခန်းကြီး7အငယ်35 36အခန်းကြီး7အငယ်35 36အားလုံးတူဖက်ရအောင်1 2 3မောရှေစီရင်သည့်အတိုင်းဣသရေလအမျိုးသားတို့သည်ငွေတစားရွှေတစားအဝတ်တစားများကိုအဲဂုတုလူတို့၌တောင်းကြ၏တောင်းသည့်အတိုင်းလည်းပေးချင်သောစေတနာစိတ်ကိုအဲဂုတုလူတို့အားထာဝရဘုရားပေးတော်မူသဖြင့်အဲဂုတုလူတို့၏အဥ္စာများကိုလူယူကြ၏ဖျားဣသရေလလက်ထဲမှာပစံထဲပလိုက်ပြီဣဂျစ်ကနေထွက်လာတော့ဣဂျစ်ကနေထွက်လာတော့သူ့လက်ထဲမှာဘုရားရွှေထည့်လိုက်ပြီငွေထည့်လိုက်ပြီအဝိကောင်းကောင်းနေဝေးရပြီစပြီးတော့ breakthrough ရပြီစပြီးတော့ကောင်းကြီးတွေစခံစားရပြီအကျွန်တော်တို့ဒီနေ့ financial breakthrough အတွက်နံပါတ်1တစ်ချက်အရေးကြီးတာပဒိညင်နံပါတ်2အချက်ကဘာလဲဆိုလို့ရှိရင် management management အဆရာပဒိညင်ဆိုတာဘာလဲပဒိညင်ဆိုတာစာချုပ်ဖြစ်တယ်အဲ့ဒီစာချုပ်ထဲမှာသင်ပါနေတယ်ဆိုလို့ရှိရင်အဲ့ဒီကုမ္ပဏီကရသမျှ share တွေအားလုံးကသင်အတွက်ပဲဒါပေမဲ့ကမ္ဘာမှာရှိတဲ့ကုမ္ပဏီတွေနဲ့စီးပွားတွေကကျတတ်တယ်ဒါပေမဲ့ဖျားသခင်ရဲ့ဗရင်ညင်ကဘယ်တော့မှလှုပ်ခါခြင်းမရှိဘူးခရစ်တော်ရဲ့နိုင်ငံကလှုပ်ခါခြင်းမရှိဘူးအမေရိကန်နိုင်ငံရဲ့စီးပွားကျသွားနိုင်တယ်သမရအပေါ်မူတည်ပြီးကျသွားနိုင်တယ်နိုင်ငံရေးအခြေအနေပေါ်မူတည်ပြီးကမ္ဘာရဲ့စီးပွားတွေကျသွားနိုင်တယ်။ဒါပေမဲ့ဘုရားသခင်ရဲ့နိုင်ငံတော်ဟာဒီလောကနဲ့မဆက်ဆိုင်လို့ပြောတယ်။ဟာလေလုယာ။အဲ့ဒီလိုမဆက်ဆိုင်လို့ပြောတဲ့အတွက်ဘုရားနိုင်ငံတော်ကမကြတာဖြစ်တဲ့အတွက်သင်ဟာရှုံးနေကြမလို့။ဒါပေမဲ့ဘာနဲ့ဖတ်တတ်မလဲ။အဲ့ဒီဗရိညင်မှာတော့သင်စာချုပ်ချုပ်တာ။ဗရိညင်ဆိုတာစိုင်းလုပ်ကတာ။ဗရိညင်ဆိုတာဖရိလောကိုရောကိုရောဗရိညင်ထဲမှာပါဝင်ပေးပါဟုတ်။အိုဂလာတိအခန်းကြီး3အငယ်29ယေရှုခရစ်တော်နဲ့ဆက်ဆိုင်ရင်အာဗရာဟင်အမျိုးနဲ့ဖြစ်ရဂရိတော်တိုင်းအမွေခံရမှာတည်ကြ၏။ဟောနောက်တစ်ခါပြန်ဆိုတဲ့ဂလာတိ3:29အဲ့ဒီလိုကြမ်းကြက်တွေရွတ်လို့လည်းမရဘူး။ဆူတောင်းလို့လည်းမရဘူး။ဗရိညင်နဲ့ပါဖို့ဆိုတာ तू ကဘာလုပ်ရလဲဆိုတော့စိုင်းထိုးလိုက်ရတာ။ဝင်ပြီးစာချုပ်ဝင်ချုပ်ရတာ။အာမင်။အာမင်။ဟာလေလုယာ။ဒါကြောင့်ဣသရေလတွေကသူတို့အောင်မြင်ဖို့အတွက်သူတို့ရဲ့ငွေကြေးပိုင်းဆိုင်ရာမှာဘုရားကောင်းကြီးပေးဖို့အတွက်သူတို့ဘာလုပ်ရလဲဆိုဘုရားနဲ့ဗရင်ရှင်ဖွဲ့ရတယ်သူတို့ရဲ့ဆယ်ဖို့တို့ဘုရားသခင်နဲ့ဆိုင်တယ်ဘာဖြစ်လို့လဲကိုရောနိုင်ငံတော်ကြောင့်ကောင်းကြီးရတာဒါကြောင့်ဒီဆယ်ဖို့ဟာကိုရောအိမ်တော်ပြန်လာမယ်အဦးသီးပြန်လာတယ်ဆယ်ဖို့တို့ပြန်လာတယ်အပူဇော်တက်ကတွေပြန်လာအဲ့ဒါဘာလုပ်ထားလဲဆိုဘုရားနဲ့ငွေကြေးပိုင်းဆိုင်ရာမှာကာဗနန့်လုပ်ထားလိုက်တာဗရင်ရှင်လုပ်ထားလိုက်တာကဲတင်ချင်းရတဲ့အခါမှာယေရှုအသွေးတော်ရဲ့ဗရင်ညင်သေးကြမှာတင်ရဘာဖြစ်လဲဆိုတော့ဖြက်စီးခြင်းဘေးဥပကတိတ်အိမ်ကိုမတင်ရောက်ရအောင်ယေရှုရဲ့အသွေးတော်ရဲ့ဗရင်ညင်ထဲမှာကျမ်းမာခြင်းပါတယ်အဲ့ဒီအသွေးတော်ကိုတင်ချင်ညာတိုင်းမှာအဲ့ဒီအချိန်မှာဘသူရောက်လာလဲဆိုတော့ဖခင်ရဲ့ကောင်းကင်တမန်ရောက်လာတယ်အဲ့ဒီမှာအဲ့ကောင်းကင်တမန်ဖြက်စီးခြင်းဘေးဥပကနေတင်ကိုကွဲကာပေးတယ်ဒါကြောင့်မလို့ကဲတင်ချင်းယေရှုကိုရတဲ့သူတွေအတွက်ကောင်းကင်တမန်ကိုဖခင်ဆေးလွတ်ထားပေးတယ်အဲ့ဒီကောင်းကင်တမန်တွေကတင်ကိုကွယ်ကာလို့ရတယ်လုံခြုံအောင်ထားပေးလို့ရတယ်တင့်ကိုကူမပေးလို့ရတယ်အများကြီးအကူအညီပေးတယ်ဒါပေမဲ့ငွေရေးကြီးနဲ့ပတ်သက်တဲ့ကိစ္စအဲ့ကောင်းကင်တမန်မှာတာဝန်မအပ်ထားအောင်ငွေကြီးနဲ့ပတ်သက်တဲ့ကောင်းကင်တမန်ကဘေးအချိန်တင့်ရှီကိုရောက်လာလဲဆိုတော့ဗရိညင်နဲ့စာချုပ်ချုပ်ပြီးဘုရားကောင်းကင်တမန်တပါးကိုတင့်ကိုထပ်ပေးမယ်အာမင်ဗရိညင်မှာတင့်စာချုပ်ချုပ်လိုက်ပြီးကိုရောနဲ့ကျမနဲ့နော်ကိုရောနဲ့ကျွန်တော်နဲ့ဆိုင်ပြီးနော်ကိုရောကျွန်တော်ရဲ့လုပ်ငန်းတွေကကိုရောကြောင့်နော်ကိုရောပါပြီးနော်စာချုပ်ချုပ်လိုက်ပြီးဆိုတာနဲ့ငွေကြေးပိုင်းဆိုင်ရာကောင်းကင်တမန်ကတင့်ဘုရားကိုရောက်လာပြီ။ဒါကြောင့်ဘုရားသခင်ကကောင်းကင်တမန်ကတပားနဲ့တပားအလုပ်လုပ်တာမတူ healing angel တွေရှိတယ် prophecy angel ရှိတယ် finance angel ဆိုတာရှိတယ်။အဲ့ဒီချိန်မှာတရက်မှာအာဗြဟံကသူ့ရဲ့ကျွန်ဖြစ်တဲ့အေလိယာဇာကိုဣဇက်အတွက်မိမသွားရှာဖို့အတွက်ဆေလွတ်လိုက်တယ်။အဲ့ဒီလိုဆေလွတ်လိုက်တဲ့အချိန်မှာဣဇက်အာဗြဟံကအေလိယာဇာအတွက်ဘုသူ့ကိုထည့်ပေးလိုက်ဆိုကောင်းကင်တမန်ထည့်ပေးလိုက်တယ်တဲ့ဟာကြည့်အောင်တော့ကောင်းကင်တမန်ကတော့အဲ့လိုထည့်ပေးလို့ရတယ်ဒီနေ့လည်းသင်ဟာဖခင်ရဲ့ဗရင်ညင်တဲကိုပြန်လာမယ်ဆိုရင်သင်ကိုဖခင်က
သူ့ရဲ့ငွေရေးကြီးရေး angel finance angel ကိုဘုရားသင်ဘွားမှာထပ်တိုးပေးလိုက်လိမ့်မယ်ဒီနေ့ကောင်းကင်တန်တပါးအစ်တတိုးလာလိမ့်မယ်သင်ရှိအောင် hallelujah ယေရှုနာမ၌တိမ့်ပိုက်ယုံနေတော့ဘာရပါမှာမဟုတ်အဲ့ဒါကဗရိညင်ထဲကိုဝင်မရတာဒါကြောင့်အစာရှောင်ပါတယ်ကျွန်တော်တို့ဆူတောင်းပါတယ်ရေးလဲဆက်ကပ်ပါတယ်ဒါပေမဲ့ financial ငွေကြေးပိုင်းဆိုင်ရာထိုးဖောက်မှုဘာကြောင့်မရောက်လာတာလဲဘာအကြောင်းကျွန်တော်တို့ဟာ broke ဖြစ်နေရတာလဲ broke ပြီးရင် broke နေတာပဲတစ်ချိန်လုံးနမိတ်လက္ခဏာပဲတောင်းနေရတယ်တစ်ချိန်လုံးငွေကြေးပိုင်းဖျားကောင်းကြီးပေးဖို့ပဲဆူတောင်းနေရတယ်ဘာလို့ငွေကြေးနဲ့ပတ်သက်ပြီးဆူတောင်းနေရတာလဲကျွန်တော်ဖျားရဲ့ principle တွေကိုသဘောပေါက်သွားတဲ့နောက်ပိုင်းမှာငွေကြေးအတွက်တခါဆူမတောင်းတော့တခေါက်မှမတောင်းတော့ဘာဖြစ်လို့လဲကျွန်တော်သိသွားတယ်အဲ့ဒီ breakthrough ကဆူတောင်းခြင်းကလာမှာမဟုတ်အဲ့ဒီ breakthrough ကကျွန်တော်ရဲ့ financial management ငွေကြေးပိုင်းဆိုင်ရာဖျားနဲ့ပတ်သက်ပြီးကျွန်တော်ဘယ်လိုစီမံခန့်ခွဲလဲကျွန်တော်ဖျားနဲ့ဗရိညင်ဘယ်လိုချုပ်ထားဖို့လိုအပ်တယ်လဲအဲ့ဒီအပေါ်ကနေလာတာဖြစ်တဲ့အတွက်ကျွန်တော်ကဘာမှဖျားသခင်ရှိမှသွားပြီးတော့ကိုတော့ကျွန်တော်ဖျားကျွန်တော်ရဲ့မျက်ရည်တွေကိုကြည့်ပြီးအဖြေပေးတယ်ဖျားမဟုတ်ဘူးကျွန်တော်တို့ဖျားသခင်ဟာကျွန်တော်တို့နဲ့သူနဲ့ဂျားထဲမှာချုပ်ဆိုထားတဲ့ဗရိညင်ကိုကြည့်ပြီးတော့အဖြေပေးတယ်ဖျားသခင်ဖြစ်တယ်Hallelujah ဒီနေ့ကစပြီးသင်စီးပွားတွေတက်လာခြင်းနဲ့သင် breakthrough ရခြင်းနဲ့အကျွေးတွေကြီးခြင်းနဲ့ငွေကြေးပိုင်းဆိုင်ရာကောင်းချီးလိုခြင်းရင်သင်ဒီနေ့ဗရိညင်ကိုပြန်စစ်ပါလို့အရောက်တိုင်းကိုမှာခြင်းနဲ့ Hallelujah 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 အားလုံးပဲတော့ကျွန်တော်ကျမ်းသာခုနကျမ်းပိုက်မှာဘာပြောလဲဆို Israel တွေကိုဘုရားက Egypt ကကယ်ထုတ်တဲ့အခါ Egypt ကနေကယ်ထုတ်တဲ့အခါဘုရားကရွှေတစားငွေတစားအဝတ်တစား Israel တွေလက်ထဲကိုထည့်လိုက်ပြီ။ဟဲ့လေဘုရားဘာတော့မပေးဘူးလဲဆိုတော့အိမ်တော့မပေးဘူး။ရွှေပေးတယ်ငွေပေးတယ်အဝတ်ပေးတယ်အဲဘာမပေးဘူးလဲသာမြေမပေးဘူးမြေမပိုင်ရအောင်အိမ်မပိုင်ရအောင်နိုင်ငံမရှိဘူးနိုင်ငံမရှိဘူးနိုင်ငံသားတယောက်ရဲ့ဖြစ်ချင်းပျောက်ဆုံးနေတယ်အရင်တော့လည်းဧည့်တယ်ပဲဘိုးဘေးတွေလက်ထက်တွေကလည်းဧည့်တယ်အခုတိလည်းဧည့်တယ်ပဲကိုယ်ပိုင်နိုင်ငံမရှိဘူးမအဲဒီ breakthrough ကချက်ချင်းမရောက်ဘူးချက်ချင်းပေးတာတော့ရွှေပေးတယ်ငွေပေးတယ်အဝတ်ပေးတယ်အဲ့ဒီ Israel ရဲ့လက်ထဲမှာဘုရားအကုန်ထည့်ထားတယ်ဒါမဲ့ခါနန်ပြည်ကိုရောက်ဖို့ကိုပိုင်မြေကိုပိုင်နိုင်ငံရဖို့ဂျားထဲမှာနှစ်40ဖြတ်တန်းရတယ်40ဆိုတဲ့နံပါတ်ကချရည်တာပါ testing လို့ခေါ်တယ် testing ဘုရားရဲ့စာမေးပွဲဘုရားသခင်ရဲ့စစ်ဆေးခြင်း testingကိုပိုင်ကြီးကိုပိုင်ချမ်းကိုပိုင်နိုင်ငံကိုကြွယ်ဝမှုနဲ့ဟိုနာဧည့်တယ်လို့ဒီနာဧည့်တယ်လို့မဟုတ်ဘူးကြောက်နေရတဲ့ဘဝလည်းမဟုတ်ဘူးပုန်းနေရတဲ့ဘဝလည်းမဟုတ်ဘူးရှက်နေရတဲ့ဘဝလည်းမဟုတ်ဘူးခေါင်းမော့ပြီးသွားနိုင်တဲ့ဘဝနှစ်40အတွင်းမှာတော့ဘုရားရွှေထည့်ပြည်တယ်နှစ်40အတွင်းမှာတော့လာစားတွေကောင်းကြီးတွေငွေရေးကြီးတွေအကုန်ပေးထားတယ်ဘုရားအမေဘုရားအဲ့ဒါကိုနှစ်40အတွင်းမှာစာမေးပွဲစစ်တယ်သူတို့ဘာလို့ရလဲတလားတဲတော်စောက်တဲ့နေရာမှာလှူရတယ်ထွမြောက်ကအခန်းကြီး25အငယ်တက်မှာကြည့်ကြည့်ပါထွမြောက်က25အငယ်တက်ကနေ9ကိုကျွန်တော်ဖတ်ပြခြင်း ਨੇ တက်ကနေ9မှာထွမြောက်က25မှာထာဝရဘုရားကလေဣတရေလအမျိုးသားတို့ဒီငါအားလက်ဆောင်ပနာကိုဆောင်ခဲ့ရမည်အကြောင်းစင့်ဆိုလို့ဘာယူလာမလဲလက်ဆောင်ပနာကိုဆောင်ခဲ့ရမယ်ဘာလေးတွေလဲရင်ကြီးတစ်ချက်တန်နေလားရင်ကြီးတစ်ချက်တန်နေလား no ကြည်ညိုသောစေတနာစိတ်နဲ့ငါအားလှူသမျှသောသူတို့၌သင်သည်အလှခံရမည်ကြည်ညိုတဲ့သူတွေရှိမှာပဲသွားမှာဘုရားကဘာပြောပြီလဲခံရသမျှသောအလှမှုကရွှေငွေကြီးဝါအဲ့ဒါတော့မှဘုရားတဲတော်ပဲခေါ်သေးတယ်ဗိမာန်တော်မခေါ်သေးဘူးတဲတော်စောက်တဲ့ခစ်မာတော်မှမီလီယံနဲ့ချီပတ်စံသုံးရတယ်မီလီယံနဲ့ချီအဲ့ဒါတော့မှဂန္ဓာယတော်ထဲမှာအဲ့ဒီတဲတော်ဟာအရှင်မိုးတိမ်နဲ့မီးတိုင်ကရွေ့ရင်အဲ့ဒါတခါတည်းဖြုတ်ပြီးပြေးရသေးတယ်။မိုးတိမ်နောက်ကိုရှောက်လိုက်ရတာအဲ့ဒါပြီးရင်ပြန်ဆောက်နှစ်40လုံးလုံးရွှေလုံးရင်ရွှေထက်ထက်ငွေလုံးရင်ငွေထက်ကြေးဝါထက်အဲ့ဒီမှာရှိတဲ့ပြာတော့ထဲမောင်းတော့ထဲညီတော့ထဲပိတ်ချောစိတ်မွေးဘာတွေလောက်ရလဲသူတို့အကုန်လူရတယ်နှစ်40အတွင်းမှာအဲ့ဒါတောင်မှယေရုရှလင်မှာစောက်တဲ့ဗိမာန်တော်မဟုတ်သေးဘူးယေရုရှလင်မှာစောက်တဲ့ဗိမာန်တော်က16 billion USD ကုန်တယ်More than 16 billion. တန်ပေါင်းထောင်နဲ့ချီတန်ပေါင်း1600ကုန်နေတန်ပေါင်း1600 Hallelujah ဘုရားသခင်ဟာ
ဘုရားသခင်ကနောက်တီမဲ့အိမ်ကဒီထက်ပိုပြီးဘုန်းကြီးမယ်လို့ပြောတယ်။ဘုရားရဲ့နိုင်ငံတော်ရဲ့အလုပ်ဟာဇီးပေါ်ပေါ်နဲ့လုပ်တဲ့အလုပ်မဟုတ်ဘူး။ကျွန်ဘုရားနဲ့ covenant လုပ်တဲ့အခါမှာကျွန်တော်တို့က ringgit တစ်ချက်ပဲ ringgit ငါးချက်ပဲပြီးကျွန်တော်တောင်းတာ5 million လောက်သွားတောင်းနေလို့မရအောင်။ဘုရားသခင်ရဲ့ကောင်းကင်တမန်တွေကအဲ့လောက်အထိ account တင်းမှာညံ့နေသူတွေတယောက်မှမပါ။ဟဲ့ကိုတော့ကျွန်တော်မှားတွက်ပြီးဟိုတယောက်ပေးလိုက်ပြီမရဘူး။ဘန်းမာတော်တော့တဲ့တာကြီးုံအတိုးကအဲ့လောက်မတက်နိုင်ဘူးငါးချက်ပဲသွားထိုင်ဟောလက်ခံမှာမဟုတ်ဘန်းစာဦးဖိုးတော်မကြည့်ဖရာရဲ့ covenant ကိုသွားနောက်လို့မရဘူးဖရာရဲ့ဗတိညင်အနောက်မှာခိုင်ခက်တဲ့ဗတိညင်မရှိဘဲနဲ့ဖရာလေတွေကြီးပဲသွားပြစ်လို့မရလေတွေကြီးပဲပြစ်အိမ်မက်တွေပဲလာလိုက်မယ်ယေရှုနာမ၌တိမ့်ပိုက်ပါတွေကြီးပဲသွားလုံနေလို့မရဘန်နဲမှာအမေရိကန်ဒေါ်လာရဲ့တန်ဖိုးဘာကြောင့်ဈေးညံ့လဲကျွန်တော်မြန်မာပတ်စံရဲ့တန်ဖိုးကဘာကြောင့်နည်းတာလဲသူကရွှေအပေါင်ဘန်မှာထားတဲ့အရာကဘလောက်တန်ဖိုးရှိရှိထားရတယ်လဲဆိုတဲ့အပေါ်မှာမူတည်ပါတယ်စက်ကူမှာရေးထားတဲ့နံပါတ်တွေဘလောက်များတယ်လဲနဲ့မဆိုင်ပါဘူးစက်ကူမှာရေးထားတဲ့နံပါတ်တွေကဘလောက်ကြီးကြီးဈေးသွားဝယ်မရဘူးလူတွေကဘေးအရာကို respect ပေးတာလဲဆိုတော့အနောက်မှာထည့်ထားတဲ့ဗတိညင်ကိုကြည့်တာ။ကောင်းကင်တပံနေနဲ့ဘုရားသခင်ကလည်းကျွန်တော်တို့ပြောတဲ့စက်လုံးတွေရဲ့သကလုံးတွေတုံမြတွေအများကြီးနဲ့မီလီယံနဲ့ချီဆူတောင်းနေတဲ့ဆူတောင်းချက်တွေကိုနားထောင်တာမဟုတ်ဘူး။ကျွန်တော်တို့ရဲ့ဗတိညင်ကိုကြည့်တဲ့ဘုရားသခင်ဖြစ်တယ်။ဒါကြောင့်မတောင်းပဲရတယ်ဆိုတော့အဲ့ဒါကိုပြောချင်တာ။မပြောခင်ကပင် तू ထူးလိုက်ပြီဆိုတော့အဲ့ဒါကိုပြောချင်တာ။တောင်းမှန်ကြံစီတမရတဲ့ထူးခြားစွာပေးတယ်ဆိုတော့အဲ့ဒါကိုပြောချင်တာ။ရှမွေရှောရှောလက်မုံမင်းမတောင်းပဲနဲ့တည်းကစီးစိမ်ပေးမယ်ဆိုတော့အဲ့ဒါကိုပြောချင်တာ။ဟာလေလုယ။ဟာလေလုယ။ဒီနေ့ကျွန်တော်တို့ပြောင်းလဲပြစ်ဖို့လိုလာပြီ။ဘုရားဘက်ကပြောင်းလဲပြစ်ဖို့လိုတာမဟုတ်ဘူး။ကျွန်တော်တို့ဘက်ကပြောင်းလဲပြစ်ဖို့အတွက်အရန်လိုအပ်လာပြီ။အာမင်။ဟာလေလုယ။ကြတိမှာဘာပြောလဲဆိုရှင်ထွန်းပြောင်းက25အငယ်1ကဘာပြောလဲမောရှိကမင်းအဲ့အလူခံရမယ်တဲ့ဘာအတွက်လဲဖရားရဲ့နိုင်ငံတော်အတွက်အဲ့ဒီတုန်းကတော့တဏျာတဲ့ပေါ့အိမ်တဲတော်တခုပဲရှိအဲ့ဒါတော့တဲပဲရှိသေးတယ်ရွှေတစားငွေတစားအဲ့တော့အစ္စရေးတွေရဲ့လက်ထဲကိုဖရားမထည့်ဘူးလားပတ်စံထည့်တယ်မပေးဘူးလားပေးတယ်ဟာမဲ့တို့အဲ့ဒီလက်ထဲရောက်လာတဲ့ဟာကိုဘယ်လို manage လုပ်လဲဖရားရဲ့စစ်ဆေးတဲ့ testing ကိုဘယ်လို့ဖြေလဲဆေဘုတ်တဘုတ်ပေးသလားမပေးဘူးလားဆိုဖရားဆန်းတာဖရားပတ်စံလိုတဲ့ဖရားမဟုတ်ဘူးဆေဘုတ်တဘုတ်ပေးခြင်းကဖရားအတွက်မဟုတ်ဘူးဆေဘုတ်တဘုတ်ပေးခြင်းကကျွန်တော်တို့အတွက်ကျွန်တော်တို့ဖရားသခင်စာမေးပွဲစစ်တာဒီပေးထားတဲ့ဆေဘုံမှာတဘုံကိုငါနိုင်ငံအတွက်ပြန်ပေးသလားဒီပတ်စံကိုဘလို့ management လုပ်လဲဘလို့နှလုံးသားနဲ့ကင်တွယ်တယ်လဲဆိုတဲ့အရာကိုဖရားစစ်တယ်အဲကြောင့်နံပါတ်1ကတော့ဗြိဉ်ရှင်အရေးကြီးတာနံပါတ်2ကတော့ကျွန်တော်တို့ဖရားသခင်စစ်ဆေးတဲ့ management ပဲအချိန်တိုင်းပြုတ်လို့ပို့ပြုတ်လာလိမ့်မယ်အချိန်တိုင်းပေးစရာမရှိဘူးတစ်ချိန်လုံးပြောနေပို့ပြီးမပေးနိုင်ဘူးကျန်းစာဒီလိုပြောတယ်အကျင့်သူသည်ရတတ်ဤတဲ့ထိုသူကိုထပ်ပေးဦးမယ်အကျင့်သူသည်ဆုံးရှုံးဤထိုသူရှာနေရှိသည်မပြန်နှုတ်ဦးမယ်အဲ့ဒါ Kingdom style ကျွန်တော်မြန်မာနိုင်ငံ style မဟုတ်ဘူး Kingdom ရဲ့ style ကျွန်တော်လောကမှာရှိတဲ့နိုင်ငံတွေကတော့မရှိရင်ရှိတဲ့သူသွားပေးတာအမေကင်ဒန်စတိုင်ကကြတော့မရှိတဲ့သူကပုံမရှိတော့တဖြည်းဖြည်းနဲ့အများနဲ့တောင်းနေရတဲ့သူကတသက်လုံးတောင်းရတော့အများနဲ့ခြွေတာနေရတဲ့သူကတသက်လုံးခြွေတာတော့မရှိတော့ဖျားရဲ့နိုင်ငံတော်ဆိုင်ကြတော့အကျဉ်သူသည်ရတဲ့ထိုးသူထပ်ပေးဦးမယ်ဟာလေလုယာရှမာသဲအခန်းကြီး25မှာလူ3ယောက်ကိုယေရှုကဥပမာပေးတယ်သခင်ကခရီးသွားတဲ့အခါမှာငယ်သား3ယောက်ကိုတောင်းဝန်အပ်ခဲ့တယ်အခွက်50အခွက်20အခွက်30အပ်ခဲ့တယ်50သမား20သမား30ရေခွက်တွေပေးတာမဟုတ်ဘူးအဲ့ဒါမီလီယံနဲ့ချီတန်တဲ့တန်ဖိုးကိုပေးခဲ့တာပတ်စံကိုပေးခဲ့တာ50 20 30အဲ့ဒီခါမှာပါတယ်50သမား50ပြန်တိုးလာတယ်တဲ့ကြည့် management သူ့လက်ထဲမှာရှိတဲ့ဥစ္စာကတိုးပွားလာတယ်20သမားလည်း20တိုးလာတယ်တဆေသမားကြတော့တဲ့ဘာမှမလုပ်တတ်လို့တဲ့ဖွက်ထားလိုက်တယ်တဲ့အဲဒါကြောင့်ကျွန်တော်တို့တက်တာတည်မလျော့သွားဖွက်ထား
ကျွန်တော်ကြတော့မလောက်တော့မလောက်ဟိုဘက်ဘေးရန်တော့ချီရဲဆိုလိုင်းလာမပြောလို့မရအခုကတဆယ်သမားကသူကဖွက်ထားတယ်အဲ့ဒါယေရှုကဘာပြောလဲတောင်းတခင်ကပြန်လာတဲ့ခါဘာပြောလဲ90သမားကိုမျိုး10မျိုးအုပ်ချုပ်20သမားကိုမျိုး5မျိုးအုပ်ချုပ်တဆယ်သမားကိုကြတော့မင်းကတော့တစ္ဆာမရှိတဲ့ငယ်သားတဲ့စိုးညစ်ပြင်းရည်တဲ့ငယ်သားသူကပြင်းတယ်ဆိုလဲပြင်းတယ်ဗောသူကအရှိကစိုးညစ်ကပါတယ်စိုးညစ်ပြီးပြင်းရည်တဲ့ငယ်သားတဲ့မင်းကဘယ်လိုသွားရမလဲဆိုလို့ရှိရင်အန်သွားခဲကျိတ်တဲ့နေရာကိုမင်းသွားရမယ်ဒါယေရှုပြန်လာခံဒီမှာစစ်ဆေးမဲ့စာမေးပွဲကြည့်ယေရှုကတော့ငွေရေးကြီးနဲ့ပတ်သက်ပြီးကျွန်တော်တို့နှလုံးသားထားပုံကျွန်တော်တို့ကင်တွယ်ပုံဘာဖြစ်လို့ तू ကငွေဥပမာပေးရလဲပြန်လာခံဒီမှာဥပမာတွေပေးစရာအများကြီးရှိတယ်ဘာဖြစ်လို့ငွေရေးကြီးနဲ့ပတ်သက်ပြီးဥပမာပေးဆိုနောက်ဆုံးသောကာလမှာ financial attack လာမှာငွေရေးကြီးနဲ့ပတ်သက်တဲ့စစ်ဆေးခံရမယ့်စာမေးပွဲအများကြီးလာမှာငွေရေးကြီးနဲ့ပတ်သက်တဲ့ကြုံရမယ့် crisis တွေအများကြီးကြုံရလိမ့်မယ်အဲ့ဒီအလယ်မှာငွေရေးကြီးနဲ့ပတ်သက်တဲ့ဖျားနဲ့ပတ်သက်ရင်ထားတတ်တဲ့နှလုံးသားမရှိရင်ကျွန်တော်တို့ပြန်လာရင်တခင်ပြန်လာရင်ပြန်စစ်မှာအဲ့ဒါပဲတခင်ကသူပြန်လာကန်ဒီစစ်စရာစာမေးပွဲအများကြီးတယ်ဒါပေမဲ့ငွေကိစ္စကိုဖျားစစ်တယ်ငွေသုံးပုံစစ်တယ်လောကမှာရှိတဲ့ငွေတောင်မှတစ္ဆာမရှိရင်တဲ့အဘယ်သူကိုကောင်းကင်ကစီးစိမ်ကိုအပ်မလဲတဲ့နော်ကျွန်မကြည့်အောင်ကျွန်တော်တို့လူကာခန်းကြီး16မှာဒီလိုရေးတယ်လူကာ16အငယ်17မှာတို့ဖြစ်၍မမြဲသောလောကီစီးစိမ်ကို300တွင်တင်တော့ဒီတစ္ဆာမရှိလေကြည့်အောင်မမြဲတဲ့လောကီစီးစိမ်ပတ်စံအောင်ပြောတာလောကမှာရတဲ့ပတ်စံအဲ့ဒီပတ်စံတော့မင်းကသုံးတဲ့အခါမှာတစ္ဆာမရှိရင်တဲ့မှန်သောစီးစိမ်ကိုတင်တော့နိုင်အဘယ်သူအပ်မည်ဒီတဲ့အဲ့ဒါကိုကောင်းကင်စီးစိမ်လို့ခေါ်တယ်မှန်သောစီးစိမ်လောကမှာရှိတဲ့အရာငွေကြီးငွေ3နာကိုကြည့်ပြီးဖះဘာဘာအပ်လာလဲဆိုတော့မှန်သောစီးစိမ်ဆိုတာ position ဘိတ်သိက်ချင်စုကျေးစုကျွန်တော်ဝိညာဉ်ရေးရာအခွင့်အာဏာနဲ့မျက်နှာตาကပေးထားတဲ့ပတ်စံကြိုင်တဲ့အပေါ်မှာဖះက break through တွေပေးတာအဲ့ဘယ်တော့မှပတ်စံရှိတဲ့ဘဝမဖြစ်လာဖြစ်လဲမဖြစ်ချင်ဘာမှကြိုင်တာပို့လွတ်လပ်တယ်သူများကြွေးတာလေးစားပြီးနေမယ်အဲ့ဒီဘဝပဲသွားရင်ဖေရှိတမျှထက်ထက်နှုတ်ကျွန်တော်အဲ့ဒီလူတွေကဘာဖြစ်လာလဲသလားအမှုတော်ကနားသွားတာနဲ့ဟိုကမဆက်ကက်ချင်တော့တာနဲ့ဟိုကမလုံချင်တော့တာနဲ့ဒီကမလုံချင်တော့တာနဲ့ပို့ပို့ပြီးသွားစုပ်တော့စုပ်ယုပ်သွားတာပဲရှိတယ် grow ဖြစ်လာတာမရှိဘူး old ဖြစ်သွားတာပဲရှိတယ်စုပ်ယုပ်တစ်ထက်စုပ်ယုပ်ဆုံးရှုံးတစ်ထက်ဆုံးရှုံးပို့ပြီးဆုံးရှုံးလာတယ်ဘာဖြစ်လို့လဲဆိုအကျင်သူကဆုံးရှုံးနေတယ်ထိုးသူရှိကရှိတမျှပြန်နှုတ်မယ်အကျင်သူကတော့ရတတ်တယ်ထိုးသူထက်ထက်ပြီးမယ်လေဖေရဒီနေ့ရတတ်တော့သူပဲလို့ပါရှိနေတဲ့အခြေအနေလေးမှာတိုးပွားနေတဲ့အတ္တတာဖြစ်ပါဘုရားအတ္တမြအရာဒီအားလုံးတိုးပွားလာတဲ့အတ္တတာဖြစ်ပါအဲကြောင့်ယောသက်ကလေအိမ်မက်ကတော့ကြီးတယ်ယောသက်အိမ်မက်ကြီးတယ်ယောသက်ကအိမ်မက်အကြီးကြီးရတဲ့နေ့ကစပြီးဘာပြဲတော့လဲဆိုတော့အင်ကြီးပြဲတော့တယ်အဲ့ဒီအင်ကြီးကတန်ဖိုးကြီးတဲ့အဖေကသူ့အတွက်ရှယ်ချုပ်ပေးထားတဲ့အစင်းလှတဲ့အင်ကြီးမင်းယောသက်အင်ကြီးသာပြဲသွားအိမ်မက်ကမပြဲသွားဘူးအာမင်အခြေအနေနဲ့အခက်ခဲတွေကြားထဲမှာအင်ဂျီတော့ပြဲတယ်အိမ်မက်ကမပြဲဘူးယောသက်ကကျွန်တော်အင်ဂျီပြဲသွားပြီကွာဆိုပြီးအကြောင်းပြချက်မပေးဘူးကျွံဖြစ်တဲ့ဘဝမှာတိုးပွားလာတယ်ယာဓုမကောင်ကျွံတိုင်းမဲ့အဲ့ဒီကျွံဘဝကနေပေါတိဖာအိမ်မှာ तू ကအုတ်ချုပ်တဲ့သူဖြစ်လာတာပေါတိဖာအိမ်မှာခေါင်းဆောင်ဖြစ်လာတာပေါတိဖာအိမ်မှာ तू ကစီးစိမ်တွေကိုခွဲခန့်တဲ့သူလောက်လာတာဖယားကြီးအိမ်လေးတီတီလေးထဲမှာခွဲခန့်တာကိုကြည့်ပြီးတရက်ကြိုင်အီဂျစ်နိုင်ငံကြီးကိုခွဲခန့်ဖို့ဖယားကသုံးတော့မှာအဲ့တင်ရဲ့မမြဲတဲ့စီးစိမ်တေးသေးလေးတွေတင်းငယ်တော့အမှုလေးတွေဖျားကင်တွေတာကိုကြည့်ပြီးအနာကမှာကောင်းချီးပေးခြင်းနဲ့ဖျားဖြစ်တယ်ဒါကြောင့်မလို့ညီကုံပေါင်းတော်မအားလုံးငွေကြီးနဲ့ပတ်သက်ပြီးမပေါ့နိုင်ငွေကြီးနဲ့ပတ်သက်ပြီးတော့မြင်နဲ့အမြင်တွေမပေါ့ဖို့တိတ်အရေးကြီးတယ်ငါသုံးချင်တယ်လို့သုံးပါပေါ့ကွာငါစားချင်တဲ့အစားစားစားပါပေါ့ငါလှုပ်ချင်တယ်လို့ငါနေချင်တယ်လို့နေပါပေါ့မဟုတ်ပဲနဲ့ဒီငွေကြီးကြီးရဲ့ကင်တွေပုံတွေနဲ့တိုးတက်ပုံတွေနဲ့ဖျားသခင်ကတင့်အဲ့ဒါတွေကိုစံပေးပွဲစစ်ပြီးတော့ဖျားတရက်ကြိုင်ခါနန်ပြည်ကိုပေးခြင်းနဲ့ဖျားဖြစ်တယ်။ဖျားသခင်ကခါနန်ပြည်ကိုမပေးခင်အစ္စရေလလူတွေရဲ့လက်ထဲမှာရှိတဲ့ရွှေငွေအဝတ်တစားတွေကိုမင်းတဲတော်အတွက်သုံးရလား။ငါတဲတော်စောက်မယ်။ငါအိမ်တော်စောက်မယ်။ငါမျက်မှောက်တော်ဆင်းမဲ့နေရာကိုငါစောက်မယ်။
အဲ့တော့အဲ့ဒီအရာတော့မင်းပါဝင်ရဲလားမင်းကိုအဲ့တော့ငါစာမွေးပွဲစီမကြခင်မင်းတို့ငါကိုပိုင်မြည်ပေးမယ်မင်းတို့ငါကိုပိုင်ချန်ပေးမယ်မင်းတို့ငါကိုပိုင်အိမ်နေပေးမယ်မင်းတို့ငါကိုပိုင်နိုင်ငံနေပေးမယ်မင်းတို့ရဲ့လက်ထဲမှာ IC ဆိုတာရှိလာမယ်မင်းတို့ရဲ့ထဲမှာ identity ကပြားဆိုတာရလာမယ်မင်းတို့ကအခုကတော့ Israel တွေဟိုနားမှာလို့လို့ဟိုကလို့လို့ဒီကလို့လို့ရှောက်ပြေးတောင်ပြေးမြောက်ပြေးနေဟမ်မင်းတို့အတွက်ငါအတီတကြနေရာကိုပေးမယ်ဘာဖြစ်လို့အဲ့ဒီ breakthrough တွေကမရောက်လာတာလဲဆိုလို့ရှိရင်မစိုးစားလို့မဟုတ်ဘူးအဲ့ဒီ breakthrough တွေဘာကြောင့်မရောက်လာတာလဲဆိုစုမတောင်းလို့မဟုတ်ဘူးIsrael တွေလောက် ongora Israel တွေပဲရှိတယ်။ဘာကြောင့်လဲဆိုတော့ဒီငွေရေးကြီးနဲ့ပတ်သက်ပြီးဘလို့ကင်တွယ်လဲဆိုတဲ့နှလုံးသားကိုဘုရားစစ်ဆေးတယ်ဘုရားရှင်ဖြစ်တယ်။အဲ့ဒီစစ်ဆေးမှုများကိုအောင်မြင်တော်သူများဖြစ်ပါစေ။နှစ်40 40ဆိုတဲ့နံပါတ်ကစစ်ဆေးခြင်းယေရှုကရက်ပေါင်း40အစာရှောင်တယ်ဘုရားသခင်ကသူ့ကိုစာတန်နဲ့ပေးထွေးတယ် testing ကိုကြုံရတယ်။အဲ့ဒီစုံစမ်းခြင်းကိုအောင်မြင်သွားတယ်ရက်ပေါင်း40မှာမောရှေကတော့နှစ်ပေါင်း40ကြုံခဲ့ရတယ်။ဟော40ဆိုတာစာမျိုးပဲစစ်တာနော်ဤလက်ထက်မှာမိုးရွာတဲ့ခါရက်ပေါင်း40မိုးရွာတယ်ရက်ပေါင်း40မိုးရွာတယ်အဲ့ဒီမိုးရွာပြီးတဲ့ခါမှာတော့ရက်ပေါင်း40ပြီးမိုးကတိတ်သွားတယ်ဒါကြောင့်ဖခင်ကစာမီးပွဲစစ်တယ်ကိုယ့်လက်ထဲမှာရှိတဲ့မမြဲတဲ့စီးစိမ်ကိုဘလို့သုံးလဲဖခင်ကသင်တို့စာမီးပွဲစစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့် financial breakthrough က miracle မှာမဟုတ်ဘူး financial breakthrough က management မှာဖြစ်တယ်financial breakthrough က prayer မှာမဟုတ်ဘူး financial breakthrough က covenant မှာဖြစ်တယ်ဆူတောင်းခြင်းမှာမဟုတ်ဘူးပဋိညာမှာဖြစ်တယ်ဆူတောင်းခြင်းကနေရတာမဟုတ်ဘူးပဋိညာကနေရတယ်နမိတ်လက္ခဏာနဲ့လာတာမဟုတ်ဘူးဒါကြောင့်နမိတ်လက္ခဏာတောင်းတဲ့သူတွေကဘယ်သူတွေလဲသိလားမရှိတဲ့သူတွေတောင်းတာဟုတ်တော့ကျွန်တော်မရှိဘူးကျွန်တော်ခတ်တယ်နမိတ်လက္ခဏာလိုတယ်နမိတ်လက္ခဏာတစ်ချိန်လုံးလိုတဲ့သူတွေဟာမရှိတဲ့သူတွေလိုတာတင်းကနမိတ်လက္ခဏာဖျားကိုတောင်းနေချိန်မှာဘေးနားတရားကိုတောင်းစရာမလိုဘာလို့အိတ်ကတ်ထဲမှာရှိလို့ဒါဆိုရင်နမိတ်လက္ခဏာတောင်းတာမကောင်းလို့မဟုတ်ကောင်းတော့ကောင်းတယ်ဒါပေမဲ့တင်းအားနည်းနေလို့ဖျားနမိတ်လက္ခဏာလောက်ရတာတင်းအားနည်းနေလို့ဒါကြောင့်အချို့တွေအကျွေးကြေဖို့နမိတ်လက္ခဏာဖျားနမိတ်လက္ခဏာပြောဒါပေမဲ့နေရာမကိုလက်တွေ့ခြေလမ်းမလန်မလျှောက်လမ်းပဲနဲ့တသက်လုံးနမိတ်လက္ခဏာကိုပဲမျောလင့်နေရတဲ့ဘုရားယေရှုကမလုပ်စေချင်ယေရှုကစားစရာမရှိတဲ့နေ့မှာတပည့်တော်တွေကိုမုံငါလုံးနဲ့ငါးနှစ်ကောင်ကိုယေရှုကတိုးပွားပေးလိုက်တယ်။ယေရှုကမုံငါလုံးနဲ့ငါးနှစ်ကောင်ကိုတိုးပွားတဲ့အခါမှာဘာပြန်လုပ်ခိုင်းလဲဆိုတော့ပိုတဲ့အကျွင်းအကြံတွေကိုပြန်ကောက်သိမ်းခိုင်းတယ်။တပည့်တော်တွေကိုသူဘာတင်လဲ။ management တင်တာ။အကျွင်းအကြံတွေကိုပြစ်ထားกว่าမဟုတ်ဘူးယေရှုကလက်ထဲမှာကြံခဲ့တဲ့ဟာတွေကိုဘလို့ manage ဆက်လုပ်မလဲယေရှုကတင်တဲ့ဖျားဖြစ်တယ်။အဲ့မှာတပည့်တော်မေးတယ်ပေတရုဘယ်နှတောင်းကြံလဲ။ပေတရုကပြောတယ်ကိုတော့12တောင်းကြံတယ်အဲ့ကျန်တဲ့ဟာတွေကဘာလဲဆိုတော့မုတ်လို့ပြောတယ်ကျမ်းစာမာသဲအခန်းကြီး16 18လောက်မှာရေးထားတယ်မုတ်ကိုအကြောင်းပြုပြီးတော့မုတ်တွေပို့တာပို့တာတောင်မှနော်ငားမပို့ဘူးဆိုတော့မုတ်တယ်မုတ်ကိုအကြောင်းပြုပြီးယေရှုကတဲ့အဲ့ဥပမာကိုပြောပြတယ်ဗာဓမတစ်ခေါက်တုံးကတဲ့လူ4000ကိုမုတ်ခုနှစ်လုံးကျွေးလိုက်တယ်ငားကလေးကအနှဲငယ်ရှိတယ်အနှဲငယ်ဆိုတဲ့ဟိုကအတိအကျမသိဘူးဆိုတဲ့ငါငါနှစ်ကောင်ထက်တော့ပိုများနှစ်ကောင်တည်းရှိရင်တော့အတိအကျပြောမှာကိုကအနှဲငယ်ဆိုကြတဲ့ကွာဒါရီလို့မရတော့နည်းနည်းများတယ်လူက4000လူနဲတယ်မုတ်များတယ်မုတ်က9လုံးဟိုမှာလူ9000ကမုတ်9လုံးဒီမှာလူ4000ကမုတ်9လုံးရှိတယ်ငါလည်းအများကြီးရှိတယ်အဲ့မှာတော့အနှဲငယ်လို့ရေးတာပေါ့ဒါပေမဲ့ရီလို့မရဒါပေမဲ့ပို့တော့ကြတော့ဟိုမှာပိုများတယ်ပို့တာဒီဘက်မှာ9တောင်းပဲပို့တယ်ဟိုဘက်မှာ12တောင်းတောင်ပို့တယ်တကယ်တမ်းတော့ဒီဘက်ကလူအုပ်ကနည်းနည်းပို့စားဝါလာတော့မပြောတတ်ဘူး။တော့တော်စားလို့လားဗာလဲမသိဘူး။ဒါပေမဲ့ယေရှုကဥပမာပေးတယ်။ဒါပေမဲ့ပြန်ပြီးစင်ကျင်တဲ့ခါမှာလေယေရှုကအဲ့ဒီဥပမာပေးပြီးတော့အဆုံးမှာကျတော့မုတ်ကိုအကြောင်းပြုပြီးပြောတယ်။ဘာလို့မုတ်ပဲပို့ရတာလဲ။ဘာလို့ငားတွေမပို့တာလဲ။ယေရှုကမုတ်ကိုထောက်ပံ့တဲ့ဘုရားဖြစ်တယ်။ငားကကျတော့တပည့်တော်တွေဖမ်းရတာ။ဟာလေလုယာ။ယေရှုကငားဖမ်းဖို့ကျွန်တော်တို့ကိုခေါ်ထားတယ်။ပေတရုကိုခေါ်တဲ့အခါမှာမင်းကလူကိုများတဲ့တန်ငါတယ်ဖြစ်စေမယ်။တန်ငါတယ်ကတပည့်တော်တွေအလုပ်ဖြစ်တယ်။ဟာလေလုယ။ငားဆိုတာပျောက်ဆုံးဝိညာဉ်ကိုပုံဆောင်တယ်။မုတ်ဆိုတာကထောက်ပံ့ခြင်းကိုပုံဆောင်တယ်။ financial breakthrough ကိုပုံဆောင်တယ်။ဟာလေလုယ။ဟာလေလုယ။ဒါကြောင့်မလို့ကျွန်တော်တို့ကလေငားမဖမ်းခြင်းဘူး။ဒါနဲ့ပေတရုတည့်ရလဲကြောက်ယေရှုကငားတော်ဖမ်းခိုင်းတယ်။ငားဖမ်းပြီးငားရဲ့ပစက်ထဲမှာဘာပါလာလဲဆိုတော့ပတ်စံပါလာတယ်။အဲဒါဘုရားသခင်ဟာကျွန်တော်တို့ကိုကျွန်တော်တို့ဘုရားသခင်ကလက်ထဲပတ်စံမထည့်ပြီးတော့ဘုရားကငါးဖမ်းခိုင်းတယ်။
ဖះလူတွေနဲ့ပေါင်းခိုင်းတယ်ပျောက်ဆုံးဝိညာဉ်တွေကိုကျွန်တော်တို့ရိတ်သိမ်းခိုင်းတယ်လူတွေနဲ့တင့်အနာမှာရှိတဲ့သူတွေဘလို့ပေါင်းလဲဖះစာမျိုးပွဲစစ်တယ်ကျွန်တော်တင့်ရဲ့ management ကတင့်ကိုဘာပေးမလဲပတ်စံဖြစ်လာစေလိမ့်မယ်တချို့တွေကလူတွေနဲ့လည်းမပေါင်းတဲ့လူတွေနဲ့လည်းစကားမပြောခြင်းလူတွေနဲ့လည်းမတည့်တခါမှကိုကပြောင်းလဲတာမရှိဘူးတစ်ချိန်လုံးမျက်ရည်ကျပြီးဆူတောင်းဖို့ကြီးပဲစဉ်းစားတယ်မရယောသက်ရဲ့ညီအကိုတွေကအစာခေါင်းပါတဲ့ကာလမှာစပားရဖို့အတွက်ယောသက်ကိုသူတို့သွားရှာရတယ်သူတို့မသိဘူးသူတို့နဲ့တွေ့တဲ့အစာတွေအားလုံးကိုကင်ထားတဲ့ဝင်းကြီးချုပ်ကတကယ်တော့သူတို့ညီမတစ်ချိန်ကသူတို့ညီကိုသူတို့တွင်းနေထည့်ခဲ့တခါလေကျရင်ကျွန်တော်တို့ကလေကျွန်တော်တို့ကယ်မဲ့ကယ်တင်ချင်တိုင်ထဲမှာပဲကျွန်တော်တို့တရက်ကျရင်ကြွယ်ဝစေမဲ့သူကကျွန်တော်တို့အိမ်ထဲမှာပဲအမေတခါလေးကြိုင်ကို့ကျွယ်ဝစီမဲ့သူကိုကတခါလေးကြိုင်တွင်းနဲ့ပြစ်ထည့်သွားတာကို့ကျွယ်ဝစီမဲ့သူကိုကတခါလေးကြိုင်ကျွေးထည့်လိုက်တာသွေးထွက်တန်ယူကို့ကျွယ်ဝစီမဲ့သူကိုကတခါလေးကြိုင်နှိမ့်ဆက်နေတာကို့ကျွယ်ဝစီမဲ့သူနဲ့ကိုမတည့်ဘူးတကယ်လို့တင့်ကိုကျွယ်ဝစီမဲ့သူကတင့်အနာမှာပဲရှိတယ်ဒါပေမဲ့တင့်ကအနာမှာရှိသူတွေနဲ့မပေါင်းတတ်ဘူးအနာမှာရှိသူတွေကိုဂီးမဆိုင်ဘူးအနာမှာရှိသူတွေကိုအရေးမလုပ်ဘူးပြီးရဘုရားသခင်ရှိပါတစ်ချိန်လုံး financial breakthrough ဆရာကြီးငွေရေးကြီးထိုးဖောက်မှုမရငွေကြီးထိုးပေါ်မှာတင့်အိမ်ထဲမှာပဲ။ hallelujah ။ယောသက်ကတင့်ရဲ့အိမ်ထဲမှာ။ဒါပေမဲ့တင့်ကတွင်းထဲမှာထားခဲ့လိုက်တာ။တလောကလုံးရဲ့အပြစ်ကိုကယ်မဲ့ယေရှုကတင်တို့နိုင်ငံထဲမှာပဲ။မိမိအမျိုးရဲ့ဒေသအရက်ကိုထိုးသူကရောက်နေပြီ။ဒါပေမဲ့ထိုးသူကိုလက်မခံကြဘူးလေ။ဒါပေမဲ့ထိုးသူကိုလက်ခံမြတ်သောသူတည်းဟုသောကိုရောယုံကြည်သောသူတို့ကဘုရားသခင်သာဖြစ်ရသောအခွင့်ပေးမယ်။ hallelujah ။ကယ်မဲ့ကယ်တင်ရှင်ကအစ္စရေးထဲမှာပဲ။ဒါပေမဲ့သူတို့ကလဝါကလိုက်တင်ပလိုက်တယ်။သူတို့ကတင်းကြိုင်နဲ့ထည့်ပလိုက်တယ်။ကယ်မဲ့ကယ်တင်ရှင်ခါကြတင်းရဲ့ကယ်တင်ရှင်ကတင့်အနာမှာပဲရှိတယ်။မင်းတင်းကတွင်းထဲမှာသွားမြုပ်ထားလိုက်တယ်။ဒီနေ့တင်းရဲ့ကယ်တင်ရှင်သင်မြင်တော်သူဖြစ်ပါစေ။တင်းရဲ့ဘေးနားမှာပဲရှိတယ်။တင်းပတ်ဝန်းကျင်မှာပဲရှိတယ်။တင်းရဲ့အနာမှာပဲရှိတယ်။ hallelujah hallelujah အားလုံးပဲပြောကြည့်အောင် management ။အဲကြောင့်ဒါဟာတိတ်ရေးကြည့်တယ်။ပထမတစ်ခုကတော့ပရိညင်ဒုတိယတစ်ခုကတော့ကျွန်တော်တို့ management ဖြစ်ပါတယ်။ကျမ်းစာလေးနောက်ထပ်တစ်နေရာကိုကျွန်တော်ကြည့်စေချင်တယ်။ Malachi 3အငယ်ခွန်။ဘိုးဘီတို့လက်ထက်မှာစပြီးသင်တို့ဒီငါ့စီရင်ထုံးပွဲချက်တို့ကိုမဆောက်ငါဤစီရင်ထုံးပွဲချက်တို့ကိုမဆောက်တင်းရှောင်ကြပြီငါထံသို့ပြန်လာကြတော့ငါဒီလဲတင်းတို့စီတို့ပြန်လာမိဟုကောင်းကင်ဘုရားအရှင်သာဝရဖျားမိန့်တော်မူ၏အကျွန်ုပ်တို့သည်အဘယ်သို့ပြန်လာရပါမည်နည်းဟုတင်းတို့သည်မေးကြသည်တကားလူသည်ဖျားသခင်ဥစ္စာကိုလူယူမည်လောသို့တော်လဲတင်းတို့သည်ငါဥစ္စာကိုလူယူပြီအကျွန်ုပ်တို့သည်အဘယ်သို့လူယူပါသည်နည်းဟုမေးလင်ဆယ်ဖို့တဖို့ကို၎င်းပူဇော်တက္ကာကို၎င်းလူယူ၏ဆယ်ဖို့တဖို့လည်းရှိတယ်ပူဇော်တက္ကာကိုလည်းရှိတယ်မင်းတို့ငါထံပြန်လာကြတယ်အဲ့ဒါပြန်မေးတယ်ကျွန်တော်ဘလို့ပြန်လာမှာလဲတဲ့ worship နဲ့လား prayer နဲ့လားမျက်ရည်ကျဖို့လိုတာလားအစာရှောင်ဖို့လိုတာလား no ပတ်စံယူပြီးပြန်လာတယ်ဘယ်ကိုပြန်ယူလာမှာလဲငါအိမ်ကိုပြန်ယူလာခဲ့တယ် hallelujah ကျွန်တော်တို့ကြတော့ဘာလာလဲကားကတော့ရှင်းပေးရသေးတယ်ပတ်စံယူပြီးဖျားရှိကိုလာဖို့မပြောနဲ့ဖျားရှိလာမယ်ကားကတော့သူများရှင်းပေးရတယ်သူများအလူငွေထည့်ပြီးရှင်းပေးရတယ်အဲ့ဒီကနေလွတ်မြောက်သောညီကိုမောင်နှမများဖြစ်ပါစေ။ဖျားရှိကိုလာမဲ့အင်တာနက်ဘေးတောင်သူများရှင်းပေးရတယ်။ဘလို့လို့ financial breakthrough ရောက်လာမှာလဲကျွန်တော်တို့ဘဝမှာ။ဖျားကြောင့်သွားတဲ့တက္ကစီကတော့မှသူများပေးပေးရတယ်။အဲ့ဒါတော့မှလူတော်လိုက်လာဖို့မနေခေါ်ရတာ။သူလာဖို့မနေဖုန်းခေါ်ပြီးပြောရတယ်။မရှိညီကိုမောင်နှမတစုံတစ်ယောက်ဖျားကြောင့်ရောက်လာဖို့တင်ဟာဖုန်းခေါ်တယ်ဖုန်းဘေးအကုန်ခံတယ်ကားကအကုန်ခံတယ်စိုက်ပြိုးတဲ့ညီကောင်မတွေငွေကြီးဖိုင်းဆိုင်ရန်ထိုးဖောက်မှုရလိမ့်မယ် hallelujah ဒါကြောင့်ကျွန်တော်တို့ဟာဘလို့လာမှာလဲဘုရားတရားဟောရာကျမ်းအခန်းကြီး16အငယ်16မှာဘလို့ပြောလဲငါထံကိုလာတဲ့ခါတည်းလက်ချီးပလာနဲ့မလာရတဲ့ကိုတော့လက်ချီးပလာမပြောနဲ့စီးလာတဲ့ကားတော့သူများရှင်းပေးထားတာမဟုတ်အလကားကြိုပြီးတဲ့ကားရှိမှလာချင်တာဒါကြောင့်အဲ့ကြိုပြီးတဲ့သူတွေကပူချမ်းသာသွားတယ်ကျွန်တော်တို့ကဒီနေ့ဒီကြိုခိုင်းရတော့မယ်လူတွေဒီနေ့အစပြီးတော့လွတ်မြောက်သောညီကိုမောင်နှမများဖြစ်ပါစေ2021ကဒီ breakthrough ကိုကျွန်တော်တို့အရယူမယ်နှစ်ဖြစ်ရမယ် hallelujah ယေရှုနာမ၌သိမ့်ပိုက်တဲ့ညီကိုမောင်နှမများလက်တွေ့ခြေလှမ်းလှမ်းမှာကျမ်းစာဒီလိုပြောတယ်ဘိုးဘီတို့လက်ထမစာပြီးတင်းတို့ဒီငါရဲ့စီရင်ထုံးပွဲချက်ကိုမင်းတို့မဆောက်ဘူးတဲ့စီရင်ထုံးပွဲချက်ကိုမဆောက်ဘူးလေမင်းတို့ရဲ့ငွေရေးကြေးရဲ့ breakthrough ကလူမလာတော့မဟုတ်ဘူးတဲ့ငါရဲ့ပရိညင်ကိုမင်းတို့မဆောက်ဘူးလေငါပရိညင်နဲ့အတိုင်းမင်းတို့မလုပ်ဘူးတဲ့ hallelujah hallelujah ဒါကြောင့်ဖျားကပတ်စံလိုလို့လားဖျားအိမ်ကပတ်စံလိုလားလားဖျားကပတ်စံလိုလားဖျားကပတ်စံမလိုသင်အတွက်ဖြစ်တယ်သင်ကောင်းကြီးရဖို့အတွက်ဖျားကစာမျိုးပွဲစစ်တာ
်ရှင်ဆယ်ဘုတ်တဖို့ဘာလို့ယူလာခိုင်းနေဖရားအသင်ကိုစစ်ဆေးတာသင်ဖရားနဲ့ပတ်သက်ပြီးဘယ်လောက်သစ္စာရှိလဲအာမင်ဒီနေ့အောင်မြင်တော်ညီကောင်မှာပြောဒီမှာဘာပြောလဲဆယ်ဘုတ်တဖို့ပဲမဟုတ်ဘူးပူဇော်တတ်ကပူဇော်တတ်ကဖရားနိုင်ငံမှာသင်ဘယ်လိုမျိုးစေ့ကျဲတယ်လဲဖရားနိုင်ငံမှာဘယ်လိုပါဝင်တယ်လဲပူဇော်တတ်ကကိုလည်းမင်းတို့မယူလာကြဘူးထားကြအောင်ပါတနည်းအားလို့ကျွန်တော်တနည်းအားလေးကျွန်တော်ကြီးစေချင်တယ်အဲ့ဒါဗမာလဲဆိုလို့ရှိရင်တုတ်တန်အခန်းကြီး6အငယ်6တုတ်တန်အခန်းကြီး6အခန်းငယ်6အငယ်6မှာအချင်းလူပြင်ပျော့စိတ်ထံသို့သွား၍သူ၏အပြုအမူတို့ကိုစင်ကျင်သည်ဖြစ်ပညာရှိစေလော့ပျော့စိတ်သည်ဆရာလည်းမရှိဘူးပဲ့ပြင်တော်သူမရှိမင်းမရှိပဲလျက်နှွေကာလနဲ့စပားရိယာကာလ၌မိမိစားစရာကိုရှာဖွေတူထားတတ်၏အိုးလူပြင်ပါလေပါပါလေဘာသူလဲလူပြင်းသင်ဒီအဘယ်များကာလပတ်လုံးအိတ်လျက်နေလိမ့်မည်နီအဘယ်သောခါနိုးလိမ့်မည်နီခဏအိတ်လျက်ခဏပျော်လျက်အိတ်ပျော်အံ့သောငါခဏလက်ချင်းပိုက်လျက်နေစဉ်တွင်စင်ရဲ့ချင်းသည်ခရီးသွားသောသူကဲ့သို့၎င်းဥစ္စာပြုံးတီးချင်းသည်သူရဲ့ကဲ့သို့၎င်းရောက်လာလိမ့်မည်ជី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 လာပြီဒီမှာကျွန်တော်တို့ management ကျွန်တော်တို့ရဲ့ဘုရားသခင်ပေးထားတဲ့အချိန်အတော်အတွင်းမှာကျွန်တော်တို့ဟာတိုးပွားအောင်မလုပ်ဘူးဖျားသခင်စစ်တဲ့စာမေးပွဲတွေကိုကျွန်တော်မအောင်မြင်ဘူးငွေရေးကြီးနဲ့ပတ်သက်ပြီးဖျားအိမ်ကိုပြန်မယူလာဘူးကျွန်တော်ကအမြဲတမ်းပုံမှန်ပဲဆရာလည်းအေးစိတ်ပါပဲကျွန်တော်တို့10နှစ်အလုပ်လုပ်လဲ break through မဖြစ်ဘူးနှစ်20အလုပ်လုပ်လဲ break through ဖြစ်မှာမဟုတ်ဒီဝင်ငွေပဲနည်းနည်းတော့ကြိုင်ကြသွားအောင်ပဲပြန်တက်လာဖို့တော့အသင်းတော်မှာဆူတောင်းခံချက်တင်ရအောင်ပဲ covid နောက်တစ်ခါဖြစ်ရင်ကျွန်တော်တို့နည်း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 အလူတွေပါတွေရောက်လာဖို့ပြန်ဆူတောင်းအောင်ပဲ no နောက်တစ်ခါဘာပဲဖြစ်ဖြစ်တင်ရထောက်ပံ့တဲ့သူဖြစ်လာနောက်တစ်ခါကြိုက်တဲ့ကမ္ဘာရဲ့ war pandemic ကြီးထလာပလိမ့်စေ financial crisis ကြီးလာပစေအဲ့ဒီလေမှာတင်ရရောသက်ဖြစ်မယ်သူများတွေကိုပေးရတဲ့သူဖြစ်လာမယ်သူများတွေရှာအလူခံရတဲ့သူမဖြစ်ဘူးပေးတဲ့သူတယောက်ဖြစ်လာမယ် hallelujah အဲ့တော့ဘာလုပ်ရမလဲရှိနေတဲ့ကာလမှာတိုးပွားအောင်လုပ်ရမယ်ရှိနေတဲ့ကာလမှာတစ္ဆာရှိရှိဖြည့်ရှိဖြည့်ရမယ်ကိုယ့်ဘက်ကတိုးတက်အောင်လုပ်ရမယ် management ငွေရေးကြီးရေးပိုင်းဆိုင်ရာစီမံခန့်ခွဲနိုင်မှုဘုရားစိတ်တော်မှာခံခွဲတယ်။ဒါကြောင့်ဘုရားသခင်ဟာမဿဲ25ပတ်စံလေးမီလီယံနဲ့တန်တာပေါ့အခွက်50အခွက်20အခွက်30အခွက်50တိုးပွားတဲ့သူကမြို့10မြို့အုပ်ချုပ်ရတယ်။အခွက်20တိုးပွားတဲ့သူကမြို့5မြို့အုပ်ချုပ်ရတယ်။10ခွက်တိုးပွားတဲ့သူကဘာမှမတိုးတဲ့သူကတော့ရှိတဲ့ဟာပဲပြန်သိမ်းခံရတယ်။ဒါဆိုရင်ကျွန်တော်အမြဲတမ်းဆရာကြီးလိုအပ်နေတယ်ကြက်တဲနေတယ်ခက်ခဲနေတယ်ဆိုတာဒီနေ့ကျွန်တော်ပြောတဲ့နီလန်းနဲ့ကိုပြန်လာဖို့ဖြစ်ပါတယ်ကျွန်တော်ပြင်းလို့လည်းမရဘူးငွေကြီးကြီးပိုင်းဆိုင်ရာအောင်မြင်မှုဆိုတာကိုယ့်ဘက်ကအများကြီးဆိုင်နေမျက်ရည်ဘယ်နှစက်ကြတယ်လဲခက်ခဲနေတဲ့အချိန်မှာနမိတ်လက္ခဏာတောင်းတဲ့ပုံစံမျိုးနဲ့မရဘူးယေရှုကမုံငါးလုံးနဲ့ငါးနှစ်ကောင်ခဏခဏမပွားပေးဘူးယေရှုကနှုတ်ကပတ်တော်အတိုင်းရှောက်လန်းဖို့သင်ပေးတယ်ကျွန်တော်တို့ကခဏခဏနမိတ်လက္ခဏာပဲအတောင်းခံတယ်ကိုတော့လှုပ်ပါအောင်ကိုတော့ကိုကြတော့အဲ့ဒီနမိတ်လက္ခဏာအဖြေပေးလို့ရအောင်ခိုင်ခန့်တဲ့ပဋိညင်ဘာမှမလှုပ်ထားဘူးဆိုရင်အဖြေမရပါဘူးကိုတိုင်ကျွန်တော်တို့ဟာနှုတ်ကပတ်တော်နဲ့အညီငွေကြေးပိုင်းဆိုင်ရာတစ္ဆာရှိပြီးတော့ရှောက်လန်းဖို့လိုတယ်ဆိုတော့နားလည်စေချင်တယ်တုတ်တန်30အငယ်4မှာဒီလိုပြောတယ်တုတ်တန်30အငယ်4မှာပြင်းရည်တော်သူသည်ဆင်းရဲခြင်းပြင်းရည်တဲ့သူသည်ဆင်းရဲခြင်းတင့်ဘက်ကဘာမှမလိလားလုံလာဝရိယရှိတော်သူသည်ကြွယ်ဝခြင်းသို့ရောက်တတ်၏တဲ့ကိုဘကဘာမှအားဆိုင်မှုမရှိပဲဘာမှမဖြစ်လာတုတ်တန်18အငယ်16မှာလူနိုင်ပါသောလက်ဆောင်အားဖြင့်လမ်းရှင်းလင်း၍လူကြီးထံသို့ဝင်ရသောအခွင့်ရှိတတ်၏ကြည့်လူနိုင်ပါသောလက်ဆောင် gifts အဲ့ဒီ gifts ကဆူတောင်းခြင်းကနေကောင်းငင်ကလာတဲ့ဝိညာဉ်စုခြေစုကိုမျိုးပြောတာမဟုတ်ဘူးအဲ့ဒီစုကtalent ကိုပြောတာ skills ကိုပြောတာလူနိုင်ပါသော skills ကျွန်တော်တို့ဘက်ကဘာလုပ်ရမှာလဲကျွန်တော်တို့ကကိုလည်းတိုးပွားအောင်လုပ်ရမယ်ကိုကအမြဲတမ်းပြင်ပြီးဒီတိုင်းသွားပြီးဖျားရှင်ကနမိတ်လက္ခဏာသွားတောင်းလို့မရဘူးညီကောင်မောင်တို့မတွေဆက်လက်ပြီးကျွန်တော်တို့ပင်ပင်ပန်းပန်းနဲ့ဘဝကိုကျွန်တော်မသွားစေချင်ဘူးပင်ပင်ပန်းပန်းနဲ့ရုန်းကန်ကြက်တဲပြီးဖျားရှင်ကနမိတ်လက္ခဏာတောင်းနေရတဲ့ဘဝမဖြစ်စေချင်ဘူးအာမင်အဲ့ဒီကနေလွတ်မြောက်တော်သူများဖြစ်ပါစေဘာလုပ်ရမလဲကိုဘက်ကနေတာဝန်ယူရမယ်ကိုယ်လည်းအပြောင်းလဲဖြစ်ရမယ်လူနိုင်ပါသောလက်ဆောင်အဲ့ဒါဆိုဘာဖြစ်ပြီလဲလမ်းပွင့်ပြီပဲဘုရားသခင်ဖွင့်ပါဖွင့်ပါတကားကိုခောက်လို့ခောက်နေတာပဲကိုတော်ရဲ့
ဘုရားပြောပြီပေတရုဘာပြောလဲဒီဖွင့်ပြချက်ကြောင့်မင်းငါတော့ပေးမယ်ဒါဆိုရင်တော့ရပါလေဖွင့်ပြချက်အဲ့ဒီဖွင့်ပြချက်ကတကားပွင့်သွားစီအဲ့ဆိုတင်ဖွင့်ပါဖွင့်ပါဆိုတော့တကားမခောက်နဲ့ဘုရားကအေးငါမင်းကိုဖွင့်ဖို့တော့ပေးနေတယ်မင်းအဲ့တော့မှမယူတာအဲ့တော့ကဘာလဲလူနိုင်ပါတော့လက်ဆောင်ကြောင့်တကားပွင့်မယ်လမ်းရှင်းလဲမယ်ဘေးကိုဝင်ရမလဲလူကြီးထံကိုဝင်ရတဲ့ခွင့်ရမယ်ဘုရားသခင်ဟာဘယ်လိုလူတွေကိုချီးမြောက်တာလဲကိုလည်းပြောင်းလဲဖို့လိုအပ်တယ်အာမင်ကိုလည်းပြောင်းလဲဖို့လိုအပ်ပါတယ်ဟာလေလုယာဟာလေလုယာကဗာဦးကျမ်းအခန်းကြီးကဗာဦးကျမ်းအခန်းကြီး1ကိုအားလုံးကြည့်ပြပါကဗာဦးကျမ်း1အခန်းငယ်4မှာဤအကြောင်းအရာကထာဝရရှင်ဘုရားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူသောနေ့ဖန်ဆင်းရာကာလ၌ကောင်းကင်နှင့်မြေကြီးအထုပ်ပတ်တိပေသည်အငယ်5မြေ၌လေယာပြိုးပင်မပေါက်မီဘာမပေါက်သေးဘူးလဲအပင်မပေါက်သေးဘူးဖျာလေယာ၌စဘာပင်မကြီးပွားမီဘာတော့ရှိလဲလေယာမှာလေတွေတော့အဆင်သက်ပဲဒါပေမဲ့ဘာမှမပေါက်လာသေးဘူးအပင်ရှိသမျှတို့ကိုဖန်ဆင်းတော်မူ၏ထိုအခါထာဝရအရှင်ဘုရားသခင်သည်မြေပေါ်၌မိုးကိုရွာစေတော်မူသည်အပင်တွေကဘာဖြစ်လဲမကြီးထွားသေးဘူးအသီးတွေမသီးသေးဘူးတီးပွင့်နေပေးပါကိုရောတီးပွင့်နေတီးဖို့လေကိုရောမိုးရွာသွန်းပေးပါဝิญဉ်မိုးဝิญဉ်မိုးကိုရောရွာပေးပါဝิญဉ်မိုးနမိတ်လက္ခဏာမိုးတွေရောအကုန်ရွာပေးပါကိုရောငွေချေးတွေတိုးပွားခြင်းပြီးအောင်မြင်ခြင်းပြီးကိုရောဆူတောင်းခံပါတယ်ဗျာကိုရောရာကျွန်တော်တို့ပေးပါဗျာအစာလဲရှောင်နေတာပဲဗျာစင်နှစ်တောင်ရှိပြီဘုရားကြောင့်တသက်လုံးတက်လာတာဗျာအိုးဆရာတွေလည်းစုံနေပြီလက်တင်တာရှေ့သုံးမှလည်းဆူတောင်းခံရင်ပြစ်ပြစ်လဲသွားတာကျွန်တော်ပဲဗျာကိုရောကျမပါပဲကိုရောရဲ့ဆူတောင်းခံတိုင်းမှာငိုယိုပြီးတော့ဒူးတောက်ပြီးပြစ်မောက်သွားတာဟာနာနှစ်တိုင်းသွားတယ်တခါမရဒါပဲဖွင့်ပြချက်တရရောက်လာတယ်ဟာလေလုယာဖွင့်ပြချက်တရရောက်လာတယ်ဒီမှာအခုကျွန်တော်ဒါလေးကိုမြင်စေချင်တယ်ဒီမှာဘာပြောလဲဘာပြောပြီလဲဆိုလို့ရှိရင်ထာဝရရှင်ဘုရားသခင်ဒီမိုးမရွာပေးဘူးလေမိုးမရွာပေးဘူးဘာလို့မိုးမရွာပေးလဲဆိုတော့မြေ၌လုတ်တော်လူလဲမရှိသေးသည်ဖြစ်၍ဘာကြောင့်မိုးမရွာလဲဆိုလူမရှိလို့အဲ့ဒီအဒင်ဥယင်ကြီးကို control လုပ်နိုင်တဲ့သူ management လုပ်နိုင်တဲ့သူအဲ့ဒီထွက်လာမဲ့အသီးတွေကိုဘယ်လို business ဘယ်လိုလုပ်မလဲဘယ်လိုမျိုး manage maintain လုပ်မလဲဒီဥယင်ကြီးကိုကင်တွယ်မဲ့မိုးရွာတာတော့ဟုတ်တယ်အဲ့ဒီမိုးရွာလာရင်ဖြစ်လာမဲ့노ထမှုထိန်းနိုင်တဲ့သူမရှိဘဲနဲ့ဘုရားမိုးအလကားမရွာပေးဘူးဒါကြောင့်သင်မပြောင်းလဲဘူးသင်ကမတိုးတက်လာဘူးသင်ကမအောင်မြင်လာဘူးသင်ကမကြီးထွားလာဘူးဘုရားရှိခိုးမိုးမတောင်းနဲ့ဘုရားမိုးမပေးဘူးလူရှိမှဘုရားမိုးပြန်ရွာပေးတာဒီနေ့သင်ဟာအေးဒီဥယျာဉ်မှာဘုရားကိုသင်ကပြောကိုတော့ကျွန်တော်အဆင်သင့်ပါပဲကိုတော့ရွာလို့တော့ကျွန်တော်အဲ့ဒါကိုထိန်းနိုင်ပြီသင်ဘုရားသခင်ကလူမရှိလို့မပေးသေးတာပါအာမင်အာမင်ဒါကြောင့်ညီကုံမောင်နှမအားလုံးသင်ဟာထိနိုင်တဲ့သူဖြစ်ရမယ်ဒီရောက်ကင်တွယ်နိုင်တဲ့သူဖြစ်ရမယ် management နိုင်ရမယ်ဒီနေ့အထိဘာမှမတိုးတက်လောက်ဘာမှမတိုးပွားလောက်ဘာမှလည်းမလေးလောက်လူနိုင်ပါတော့လက်ဆောင်လို့ပြောတယ်ဘာမှတိုးလာတာမရှိဘူးဆိုရင်တကားပွင့်ဖို့မစင်စားနဲ့အဲ့ဒီတကားတွေကအလကားမပွင့်ပေးဘူးအဲ့တကားတွေကမျက်ရည်ကြားလို့ပွင့်တာမဟုတ်အဲ့တကားတွေကကိုယ့်ဘက်ကပြောင်းလဲလို့ပွင့်ပေးတဲ့ဖာဖြစ်တယ်ဟာလေလုယာဟာလေလုယာမျက်ရည်ကြားတိုင်းဒါပေးမယ်ဆိုဟာနာပထမနေ့ဘုရားကျောင်းသွားတဲ့ကဘုရားကပေးပြီကလေးဟာနာပထမနေ့သွားဆူတောင်းတယ်ဘုရားမပေးဘူးနောက်နှစ်လာတယ်ဘုရားမပေးဘူးငိုတာပဲအေးလီတောင်ပြောတယ်ဘာဖြစ်တာလဲတဲ့မင်းမူးနေတာလားတဲ့သူတောင်ပြန်ရှင်းပြတယ်မဟုတ်ဘူးတဲ့ကျမအခုချိန်မှာစိတ်ညိုးငယ်နေတာတဲ့ကလေးမရလို့တဲ့ဘုရားသခင်ရှိမှဆူတောင်းနေရစိတ်ညိုးငယ်တိုင်းဒါမျက်ရည်ကြတိုင်းဒါပေးမယ်ဆိုဟာနာပထမနေ့ဘုရားကျောင်းသွားတဲ့နမိတ်လက္ခဏာဖြစ်တယ်မတရက်မှသူရှိမှဖွင့်ပြချက်ရောက်လာတယ်အဲ့ဒီဖွင့်ပြချက်ကဗိမ္မာန်တော်မှာကလေးမရှိဘူးဗိမ္မာန်တော်မှာပရောဖက်မရှိဘူးဗိမ္မာန်တော်မှာအနာဂတ်အတွက်စက္ကမိတ်သူမရှိဘူးအတူဘုရားကပြောတယ်ကိုတော့နိုင်ငံမှာပရောဖက်လိုချင်လားလိုချင်ကျမပေးမယ်အဲ့နေရာစားပြီးသူ့အိမ်မှာကလေးတွေတောက်ရှောက်မွေးတော့တာပဲဟာလေလုယာဟာလေလုယာကျွန်တော်ဘုရားသခင်က spiritual law တွေဝိညာဉ်ရေးရဥပဒေတွေကိုဘယ်လိုမျိုးခြေလှယ်ရမလဲဆိုတဲ့အရာကိုဘုရားကျွန်တော်သင်ပေးတယ်ဟာနာက breakthrough ပါလို့ရလဲဆိုတော့ဝိညာဉ်ရေးရနီးဥပဒေတွေကိုဘယ်လိုကင်တွယ်ရလဲဆိုတဲ့ဥပဒေကျွမ်းလို့သူကလွတ်မြောက်သွားတာ
တင်ဟာတရားယုံမှာတရားရင်ဆိုင်နေရတယ်ဒါပေမဲ့တင်းရှိမှာဥပဒေကျွမ်းနဲ့ရှေ့နေမရှိဘူးဆိုရင်တဲ့အဲ့တရားမှာတင်းလွတ်မှာမဟုတ်ဘူးဒီနေ့တရားသူကြီးကတော့ဘုရားသခင်ဖြစ်တယ်တဲ့ရမှာဣတရေလလူမျိုးတွေကိုဘုရားသခင်ကဖျက်ဆီးတော့မယ်တောထဲမှာမောရှေကပြန်ပြောတယ်ကိုတော်တဲ့ဤကြီးကကဲလာတာကိုရောတော့တဲ့ဤကြီးကသူတွေသိတယ်တဲ့ကိုရောကဲတယ်ဆိုတာကျွန်တော်တေချာပြောခဲ့တာဖျားကဲတာဆိုပြီးကျွန်တော်ကကိုရောကဲတယ်ပြောပြီးကိုရောကတော့တဲ့ရောက်မှတတ်လိုက်ရင်တဲ့ရှက်စရာကြီးတဲ့ဟာဖျားတော်မှဟုတ်သားပဲတဲ့ဖျားတော်မစင်းစားမိမောရှိကစင်းစားမိဟာလေလုယာအဲ့ကိုရောတဲ့ဤကြီးကသူတွေကပြောလိုက်မယ်တဲ့ကြည်တဲ့ထာဝရဘုရားယာဝေဆိုတဲ့ဘုရားဤကြီးကနေဆွဲထုတ်သွားပြီးတော့တဲ့မှာတခါတည်းတကြိုးတယ်ကိုရောအဲ့ဒါဆိုတသက်လုံးအနာဂတ်တီတမိုင်းမကောင်းတော့ဖယောင်းအိမ်တိုင်းပြောကိုရောတဲ့အဲ့တော့ကိုရောကတေချာပြောထားတယ်လေတဲ့အာဗြဟံတို့ဣဇက်တို့ယာကုပ်တို့နဲ့ကိုရောတေချာပြောထားတယ်လေမင်းတို့ငါမင်းတို့ရဲ့အမျိုးငါတိုးပွားစီမယ်များပြားစီမယ်ဂရိတော်မျိုးကိုပေးမယ်ကိုရောတေချာပြောထားတယ်ဖယောင်းကြီးဥပဒေနဲ့မနီပူလေးလုပ်လိုက်တာဖယောင်းပြန်ပြီးမလုပ်လိုက်တာလေဥပဒေကိုမောရှေကခြေလှယ်ထားတဲ့အတွက်ဖယောင်းတော်မှဖယောင်းသူပါပြောလိုက်တာကိုရောတဲ့တကယ်တော့ဥပဒေအရာဆိုရင်တော့တဲ့ဆိုတော့ဖယောင်းတော်ကနောင်တပြန်ရခိုင်းလိုက်တာအဲ့တော့ဖယောင်းကပြောဆိုမောရှိပြောလို့တဲ့ဖရားတော်နောင်တရသွားတယ်လေဟာလေလုယာဟာလေလုယာဒီနေ့ငွေရေးကြီးမှလည်း break through ပါလို့မရလို့ဆိုတော့ကျွန်တော်ကငိုပဲငိုတက်လို့ဥပဒေတွေကိုကျွန်တော်သဘောမပေါက်လို့ဆုံးရှုံးတာပါအာမင်အာမင်ဟာလေလုယာဟာလေလုယာဖရားကလေတုတ်တန်ကျမ်းမှာဒီလိုပြောတယ်တလားတုတ်တန်အခန်းကြီး19မှာအငယ်19မှာစင်ရဲသားကိုပေးသနာတဲ့သူဟာတဲ့ထာဝရဖျောက်ချင်းကားတဲ့သူဖြစ်တယ်တဲ့သူပြုတ်တော်အမှုတော်ကိုဆက်ပေးတော်မူလိမ့်မည်တဲ့ကြည်စင်ရဲသားကိုတင်ပေးတာတဲ့ဖျောက်ချီးလိုက်တာတဲ့ကျွန်တော်လေးကိုဆင်ကျင်တဲ့ခါမှာသဘောကျတယ်အဲ့ဒါဥပဒေဖြစ်တယ်အားလုံးပြောကြည့်အောင်ဝိညာဉ်ရေးရာဥပဒေဟာလေလုယာအဲ့ဒီဝိညာဉ်ရေးရာဥပဒေကဘာလဲသိလားငွေရေးကြေးဥပဒေဖြစ်တယ်ဒီမှာဥပဒေကဘာလဲအခန်းကြီး22အခန်းငယ်9ကိုဖတ်ကြည့်အောင်ငွေရတတ်တယ်သူဒီတဲ့စင်းရဲတဲ့သူကိုအစိုးရတယ်တဲ့ချီးငါသောသူဒီရဲ့ချီးငါပေးသောသူဤကြုံဖြစ်တယ်တဲ့ကြည်ပတ်စံချီးလိုက်တဲ့သူကဘာဖြစ်သွားမှာလဲပတ်စံပေးလိုက်တဲ့သူရှိမှသူကကြုံဖြစ်သွားတာခုနကဘသူချီးတာလဲခုနကဖျားချီးတာကျွန်တော်ကမျိုးစေ့ကျဲတယ်စင်းရဲသားကိုပေးတယ်ဖျားနိုင်ငံတော်မှာပါဝင်တယ်ကျွန်တော်ကကျဲတဲ့ကဘာဖြစ်သွားလဲဆိုကျွန်တော်ရှိမှာဖခင်ကဘာပြောလဲဆိုထာဝရဖခင်အချီးငါတော်သူပဲဖခင်ကျွန်တော်ရှိရချီးလိုက်ပဲဘယ်နှယောက်ဖခင်ကိုချီးဘူးလဲဖခင်ကတခါမှမချီးဘူးဘာမှပတ်စံချီးရင်တော့အတိုးရတယ်ဖခင်သခင်ရဲ့နိုင်ငံတော်ထဲမှာသင်ကတွက်ထဲလိုက်တဲ့အခါမှာသင်ပါဇက်ကနေစူတောင်းချက်တွေအကြီးတောင်းစရာမလိုအကောက်ထဲမှာအော်တိုမက်တစ်တိုးနေပြီဖြစ်တယ်ဟာလေလုယာဟာလေလုယာဖရားသခင်ကဘန်ကျွန်တော်တို့ကဖရားရဲ့ဘန်လေးကိုပတ်စံထဲလိုက်တယ်ဖရားစင်းရဲသားတွေကို तू ကပေးတယ်ဖရားပေးခြင်းနဲ့ကျွန်တော်တို့ကထည့်ပြီးမှရဟာလေလုယာအဲ့ဒီခါမှာဘာဖြစ်လာမလဲဆိုတော့သင်ကစုမတောင်းခင်ကပဲဖရားအပြည့်ပေးပြီတောင်းစရာမလိုအကောင့်ထဲမှာ तू ကသူတိုးသွားပြီဖြစ်တယ်ဟာလေလုယာဒီနေ့ကစပြီးတော့ဖရားသခင်ရဲ့နိုင်ငံတော်မှာပေးတဲ့သူတွေဟာစင်းရဲသားကိုပေးသည်ဖြစ်စေအသင်းတော်ကိုပေးသည်ဖြစ်စေဖရားရဲ့နိုင်ငံတော်ရဲ့ခန္ဓာအသီးသီးမှာပါဝင်သည်ဖြစ်စေပါဝင်တော်သူဟာတဲ့ဘာဖြစ်ပြီလဲဆိုလို့ရှိရင်ထာဝရဖရားကိုချီးလိုက်တဲ့သူဒီမှာတော့စင်ရဲသားဒါပေမဲ့အဲ့ဒီသူကဘာဖြစ်မလဲဆိုလို့ရှိရင်ဖရားတိကံခုနဒီမှာဘာပြောလဲဖရားအဲ့ဒီလူရှိမှာချီးလိုက်ရတယ်အဲ့ဒီခါမှာဘသူကငွေရှင်ဖြစ်သွားလဲဆိုတော့ကျွန်တော်တို့ကငွေရှင်ဖြစ်သွားတယ်ချီးလိုက်တဲ့သူကငွေရဲ့ကြုံဖြစ်သွားတယ်ဖရားပိုဇီရှင်ပြောင်းသွားတယ်Hallelujah. အဲ့ကမှကျွန်တော်ကဘုရားသခင်ရှိပါလေကိုတော့လုတ်ပါဗျာကိုတော့ဗျာကျွန်တော်ပတ်စံမရှိလို့ပါဗျာမလို့တော့ဘုရားသခင်ကျွန်တော်ကဥပဒေနဲ့ပြလဲဒါကိုတော့နှုတ်ကပတ်တော်ဖြစ်တယ်ကိုတော့နှုတ်ကပတ်တော်မှာကိုတော့ကျွန်တော်ရှိရပတ်စံချီးထားပြီဖြစ်တယ်ကိုတော့ကျွန်တော်ဒီလောက်ကိုဒီလောက်လို့တယ်နောက်လဆိုဒီလောက်လို့တယ် Hallelujah. Hallelujah. ဒါကြောင့်ဘုရားရဲ့နိုင်ငံတော်မှာပေးတဲ့ပုံစံတွေပြောင်းလဲရအောင်မျိုးစေ့ကျဲတဲ့ပုံစံတွေပြောင်းလဲရအောင်ပါဝင်တဲ့ပုံစံတွေပြောင်းလဲရအောင်ဆူတောင်းတဲ့လေတံပဲပြောင်းလို့မရဘူးဖရားရဲ့အိမ်ကိုလာတဲ့အခါမှာယူလာတဲ့အရာတွေကိုလည်းပြောင်းလဲရအောင်လို့အရောက်တိုင်းကိုအားပေးခြင်းနဲ့အာမင်ဘယ်နှယောက်ကပြောင်းလဲဖို့အတွက်ဆုံးဖြတ်ချက်ချလဲကျွန်တော်လက်ကလေးတွေမြောက်ပြပါအောင်ဟာလေလုယာဟာလေလုယာဟာလေလုယာကျွန်တော်ဥပမာလေးတစ်ခုကျွန်တော်ပြောပြတဲ့အခါမှာအဆုံးသတ်တယ်တရက်မှာယေရှုက
လူတွေအလူငွေထဲတာဘလို့ထဲလဲဆိုပြီးဘုရားကျောင်းဗိမာန်တော်မှာသွားကြည့်တယ်။ယေရှုကလည်းကြည့်စရာရှာလို့အလူငွေအဲ့လိုမှကြည့်ရင်ယေရှုအာရှခံပါတယ်။ယေရှုကဘာလို့လဲ?သူများတွေအလူငွေဘလောက်ထဲလဲတဲ့သူသွားပြီးလက်ပိုက်ပြီးကြည့်တယ်ယေရှုက။အဲ့နဲ့ကြည့်တော့ယေရှုကလည်းနော်မထဲခင်မေးလို့မရဘူးလေ။နင်ဘလောက်ထဲမှာလဲမေးလို့မရဘူးလေ။ညမင်းဘလောက်ထဲမှာလဲမေးလို့မရဘူး။ယေရှုကလည်းနော်ဘန်နာရိုက်ထဲကိုရောက်တဲ့ပတ်စံအတန်ကြားတိုင်းလူကြည့်တိုင်းယေရှုကသိတယ်။ဒါဆိုရင်တင်ကငါးပြားဒါဆိုရင်တော့1 million ဒါဆိုရင်တော့ 100,000 ဒါဆိုရင်တော့ 50 ringgit အပြာလေးလားအပြာလေးဆိုဒါ 50 ဩခရမ်းရောင်လေးအဲ့ဒါ 100 ringgit အပြာရောင်အမှုလေးအဲအဲ့ဒါဆိုယေရှုသိပြီအဲ 1 ringgit ယေရှုသိတယ်တကယ်လည်းကြောင်မုတ်ဆိုးမကဘာအယောင်မှမမြင်ရအောင်ထဲလိုက်တဲ့ခါမှာ weight ကနည်းနည်းလေးသွားတယ်ဘာလို့ဆိုတင်ကနှစ်ပြားဖြစ်ဘုန်းဆိုပြီးတော့ယေရှုကတန်းသိတယ်မုတ်ဆိုးမကတော့တင်းကားနှစ်ပြထည့်ယေရှုကဒီမုတ်ဆိုးမကတဲ့အားလုံးထပ်ပို့ပေးတယ်လို့သတ်ပတ်တယ်အဲ့ဒါဖျားနိုင်ငံတော်မှာပေးတယ်ဆိုတာဖျားနိုင်ငံတော်မှာကာဗနန့်လုပ်တယ်ဆိုတာကျွန်တော်တို့ဆူတောင်းတဲ့လေတံတွေရဲ့စလုံးတွေကြီးဖို့မလို့အနောက်မှာပရင်ဂျင်စာချုပ်ခိုင်ဖို့လိုတယ်ဆိုတာဟာတန်ဖိုးဘလောက်လဲကိုကျွန်တော်ပြောချင်တာမဟုတ်ဘူးဘလောက်ထည့်လိုက်လဲမဟုတ်ဘူးဘလောက်ကြံ့သွားလဲဖြစ်တယ်အဲ့အမျိုးသမီးရတဲ့ထဲ့ပြီးတပြားမကြံတော့ဘူးလေဝမ်မီလီယံရှိတယ်တန်ရင်းကထဲ့တာယေရှုကကုန်းမယူယေရှုကဒင်းကားနှစ်ပြားပဲရှိပြီအကုန်ထဲ့လိုက်တယ်သူမကြံတော့ယေရှုကအဲ့ဒါကိုကုန်းယူတယ်ဒါကြောင့်ဒီနေ့မှာကျွန်တော်တို့ဟာဖျားရဲ့နိုင်ငံတော်မှာငွေရေးကြီးနဲ့ပတ်သက်ပြီးသင်ခန်းစာအနေနဲ့ငွေရေးကြီးရဲ့เนาะပြတ်တဲ့ဒီကက်ကြီးကိုအနိုင်ယူဖို့ငွေရေးကြီးရဲ့ထိုးနှက်တော့ကဘာကြီးကိုနောက်ဆုံးသောကာလမှာချိန်ခွင်ကိုကင်တဲ့ချိန်ခွင်ကိုကင်ပြီးစီးလာတဲ့မြင်းစီးသူရဲ့ဖြစ်တဲ့မြင်းအမဲရောင်ကိုစီးလာတဲ့သူဟာကဘာကြီးကိုငွေဖောင်းပွားမှုတွေနဲ့တကွာကုံစင်းလုံးတွေမြင့်တက်ခြင်းတွေအစာမလောက်ငှမှုတွေဘာကြောင့်နောက်ဆုံးသောကာလမှာလေကျွန်တော်တို့ကတော့ဘေးဒဏ်ကြီးမကြုံပါဘူးဒါပေမဲ့ဘေးဒဏ်ကြီး9နှစ်မှာဘာကြောင့်666တစ်စိတ်ရှိတဲ့သူပဲဈေးရောင်းလဲဆိုတော့အစာမလောက်တော့လို့ဖြစ်တယ်ကဘာမှာတဘာဝဘေးအန္တရာယ်အမျိုးမျိုးကြောင့်အစာတွေပြက်လက်မှုတွေဖြစ်လာလိမ့်မယ်။အဲ့ဒီအထဲမှာမှကဘာမှာဒီ store house တွေမှာကဘာဒီဘာမှမရှိတော့ဘူးနောက်ဆုံးတော်တော်လေးကုန်ခန်းလာလိမ့်မယ်။အဲ့အချိန်မှာသူကအကန့်အသတ်နဲ့ဈေးရောင်းတော့မယ်။ကြောင့် Antichrist က666မနှိပ်ထားတဲ့သူတွေဈေးမရအောင်။ဒါပေမဲ့အဲ့ဒါကဘေးဒဏ်ကြီး9နှစ်မှာမှဖြစ်မှာ။ဒါပေမဲ့ရှေ့ပြေးယေရှုကပြောပြီးသားဤအရာအလုံးစုံတို့သည်စင်ရဲ့ခြင်းအစအူအတိတ်ပဲဘေးဒဏ်ကြီးကာလမလာခင်မှာတည်းကသူကဘာရှိမလဲအစာခေါင်းပါခြင်းရှိမယ်မြေငလင်လှုပ်ခြင်းရှိမယ်ပြီးတဲ့ခါမှာလူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံဆစ်ဖြစ်တာရှိမယ်ကာလနာများပြားခြင်းရှိမယ်ဒါဆိုရင်ကိုရိုနာဗိုင်းရပ0စ်ကပြီးွားမှာလာအများကြီးလာအောင်မယ်ဒါကြောင့်ဒီအရာအလုံးစုံတို့ကစင်ရဲ့ခြင်းရဲ့အစအူလို့ပြောတဲ့အတိုင်းပဲဘေးဒဏ်ကြီးမတိုင်ခင်မှာတည်းက global famine global financial crisis ကမ္ဘာလုံးဆိုင်ရာငွေကြေးပိုင်းဆိုင်ရာဆုံးရှုံးနစ်နာမှုပြဿနာအခက်အခဲကြုံရမှုကဒီကမ္ဘာလုံးမှာရောက်လာလိမ့်မယ်အဲ့ဒီအချိန်မှာသင်ရတော့အေးငါတော့ဒီလိုလေးပဲသွားပါမယ်ဆိုမဟုတ်ဘုရားသခင်ပြောပြီးသားအကျဉ်သူသည်ဆုံးရှုံးရှိသည်မြောက်နှုတ်လိမ့်မယ်ကျွန်တော်တို့ကခဏအိတ်လေခဏပျော်လေးရဲ့ဟိုကျွန်တော်အိတ်ပျော်လေးရဲ့လက်ပိုက်လေးရဲ့ဇိန်နဲ့နေလေးရဲ့ဘာမှကျွန်တော်တို့မတိုးပွားဘူးဘာမှကျွန်တော်တို့ဖျားနဲ့ပတ်သက်ပြီးတော့တိုးတက်ကြီးထွားလာမှုမရှိဘူးနှုတ်ကပတ်တော်ရဲ့ဤဥပရိသတိုင်းကျွန်တော်မတော်ဘူးဆိုရင်တော့ဒီနောက်ဆုံးသောကာလမှာသင်ခံနိုင်ရင်ရှိမှာမဟုတ်ဘူးသင်အဲ့ချိန်တိုင်းဖျားရှင်ကနမိတ်လက္ခဏာတောင်းရလိမ့်မယ်ပြီးရင်သင်ဖျားကိုပြောမယ်ကိုတော့ဘာလို့အပြေမပေးတာလဲဘာလို့အဲ့လောက်ထိကြားတာလဲဒန်ယေလတော်မှကောင်းငင်တိုက်ပွဲဝင်တာ21ရက်ပဲကြားကျွန်တော်ရက်ပေါင်း130ရှိနေဘာကြောင့်အခုထိ financial breakthrough ကမရောက်လာတာလဲဆိုရင်ဒီနေ့သင်ဟာစကလုံးတွေပဲတန်ဖိုးကြီးသွားလို့အမေအနောက်မှာမမြင်ရတဲ့နေပေမှာထားထားတဲ့ပရိညာမရှိဘူးမမြင်ရတဲ့နေပယ်မှာတင့်ဘက်ကဖျားပေးလို့ရအောင်ဖျားမိုးရွာလို့ရအောင်တင့်ဘက်ကဘာမှပြင်ဆင်တာမရှိတဲ့အတွက်ဖျားတင့်ကိုပေးလို့မရပါဘူးဒီနေ့မှလည်းနှုတ်ကပတ်တော်အားဖြင့်အရောက်တိုင်းပြောင်းလဲကြရအောင်လို့အရောက်တိုင်းကိုအားပေးခြင်းနဲ့ကျွန်တော်တို့ကြီးထွားရအောင်တိုးတက်ရအောင်ဟာလေလုယာဟာလေလုယာဒီနှစ်ကတင့်ရဲ့လုံးဝငွေရေးကြီးရေးမှာ miracle ဖြစ်ရမယ့်နေ့ဖြစ်တယ်ဖျားငွေရေးကြီးနဲ့ပတ်သက်တဲ့ကောင်းကင်တမန်ကိုတင့်ကိုပေးမယ်အာမင်Hallelujah. အဲ့ဒီကောင်းကင်တမန်ကစာချုပ်တော်ကြည့်တယ်။အဲ့ဒီကောင်းကင်တမန်ပရင်ညင်တော့ဆက်တယ်။အော်ကျွန်တော်သွားမှရမယ်။ဟာကျွန်တော်မပြေးလို့မရဘူး။အဲ့ဒီကောင်းကင်တမန်တွေကတော့ဘလိုင်းမလာပါဘူး။ဘလိုင်းမလာပါဘူး။ Hallelujah.
ကျွန်တော်တို့ကျွန်တော်မလေးရှားနိုင်ငံမှာ ringgit နဲ့ဈေးသွားဝယ်လို့ရပါတယ်ဒါပေမဲ့မြန်မာကျပ်နဲ့ကျွန်တော်သွားဝယ်လို့မရပါဘူးသူတို့ရောင်းမှာမဟုတ်ပါဘူးဒေါ်လာကင်လာရင်ဆိုရင်တော့သူတို့ဘာပဲပြောပြောဒီဥစ္စာလဲပြီးတော့သူတို့ဝယ်လို့ရတယ်ဒါပေမဲ့မြန်မာကျပ်ကြီးကင်ဝိုင်းသူတို့ဘာမှလုပ်လို့မရပါဘူးအာမင်ဒါကြောင့်ကျွန်တော်ညီကိုမောင်နှမများအမေရိကန်နိုင်ငံမှာတင်ဈေးဝယ်မလားဘေးနိုင်ငံမှာတင်ဈေးဝယ်မလားတင်ကင်လာတဲ့ပတ်စံကတုံများတွေဘလောက်များတယ်လဲအရေးမကြီးပါဘူးမမြင်ရတဲ့ဟိုးအနောက်မှာဘလို့စာချုပ်ချုပ်ထားတယ်လေအသိအရေးကြီးတယ်အဲကြောင့်တင်းလက်ထရစက်ကူကတန်ဖိုးမဟုတ်အဲကြောင့်ဖရေယာကတန်ဖိုးရှိတာမဟုတ်ဘူးဗဒိန်ဂျင်ကတန်ဖိုးရှိတာဟာလေလုယာဒါကြောင့်ဖရာပြောပြီးသားမင်းတောင်းတာထောက်ငါပို့ပေးလို့ရတယ်လေအရေးကြီးတာမင်းရဲ့ဗဒိန်ဂျင်ကပို့အရေးကြီးတယ်လေအာမင်အဲကြောင့်မလို့ကျွန်တော်ညီကိုမောင်မများဆူတောင်းခြင်းမှာပဲစိတ်အားကြီးသောသူများမဟုတ်ပဲနဲ့ကျွန်တော်တို့ဖရားရဲ့နှုတ်ကပတ်တော်ရဲ့ဤဥပဒေအတိုင်းရှောက်လန်းတဲ့နေရာမှာလဲစိတ်အားကြီးသောသူများဖြစ်ပါစေအရောက်တိုင်းရဲ့အတ္တတော်မှာဖရားရှင်ကောင်းကြီးပေးပါစေခဏလောက်ကျွန်တော်ဆုတောင်းခြင်းနဲ့ဆက်ကအနံ့ရအောင်အားလုံးရှိတဲ့နေရာနေပြီးတော့မျက်စိမိတ်ပြီးတော့အတူတကွဆက်ကအနံ့ရအောင်ဟာလေလုယာခိုရာဘာဒီဟန်ဒါရဘာခိစန်တာရဘာကိုရှာခဘာရဘာဟာဤကလာမန်ဒိုလိုဘောစန်ဒါလဘာကင်ဒါလဘာဟာစန်တီလေကုံဒါရဘာကရှိခါရဘာဟာစန်တာရဘာယာဖရားရှင်ကိုတော့ကျွန်တော်ယေရှုရဲ့နာမတော်၌ကောင်းကြီးပေးပါတယ်ဒီမှာရှင်ညီကိုမောင်တို့မှတယောက်ချင်းစီတိုင်းဟာဖရားရဲ့ဗရိညင်ထဲမှာစာချုပ်ဝင်ချုပ်ဖို့ဖရားရဲ့ဗရိညင်ထဲကိုဝင်လာဖို့အတွက်ဖရားရဲ့ဗရိညင်ထဲမှာပူပေါင်းလာဖို့အတွက်ကျွန်တော်ယေရှုဖရားနာမနဲ့တို့ရဲ့ဖရားခင်တို့ထဲမှာကိုရိုနိုးဆော်ဖို့ကျွန်တော်ဆုတောင်းပေးပါတယ်အဖကိုရိုကျွန်တော်တို့ရဲ့ဝိညာဉ်နာဝိညာဉ်မျက်စိကိုကိုရိုဖွင့်ပေးပါဒီနေ့နှုတ်ကပတ်တော်တိုင်းလက်တွေလှုပ်ဖို့အတွက်မဆပါအဖဖရားရှင်ကိုရိုကျွန်တော်တို့ဒီမှာရှင်ကြီးကိုမောင်နှမတွေဟာပြင်းရည်တော်သူမဟုတ်ပဲနဲ့လုံလာဝရိယရှိတော်သူဒီကြွယ်ဝခြင်းတို့၎င်းပြင်းရည်တော်သူဒီစင်ရဲခြင်းတို့၎င်းဆိုတဲ့အတိုင်းဒီမှာရှင်ကြီးကိုမောင်နှမတွေဟာပြင်းရည်တော်သူမဟုတ်ပဲနဲ့မိမိဘက်ကပြောင်းလဲတဲ့အရာတွေကိုလည်းလက်တွေ့ပြောင်းလဲတော်သူများဖြစ်ဖို့ယေရှုခရစ်တော်နာမနဲ့တို့တို့အကြောင်းဆုတောင်းပေးပါကိုရောအဲ့အတွက်ဂျေဇုတော်မဆပါဂျေဇုတော်အဖြစ်ကိုရောမဆပါဒီ2021ဟာတို့ဘဝအတွက်နောက်တစ်ချိန်ထပ်ပြီးတော့ပိတ်နေတဲ့တကားတွေကိုထိုင်ပြီးနမိတ်လက္ခဏာပေးဖို့ဆုတောင်းနေရတဲ့ဘဝမဟုတ်တော့ဘဲဒီ2021ကစပြီးတို့ဘဝတွေဟာ financial မှာ dominion ဖြစ်နေဖို့အုပ်စိုးခွင့်ရဖို့အတွက်ကျွန်တော်ဆုတောင်းပေးပါတယ်အဖဖျားရှင်ငွေကြီးအတွက်မနေ့နမိတ်လက္ခဏာတောင်းနေရတဲ့ဘဝပေါ့ပဲငွေကြီးတွေကိုအမိတ်နဲ့စိတ်ခိုင်းရတဲ့ဘဝငွေကြီးတွေကိုခွဲခံရတဲ့ဘဝပေးလူရတဲ့ဘဝဖြစ်လာဖို့ယေရှုနာမနဲ့ကောင်းချီးပေးပါတယ်ယေရှုတော်ချီးလာပါကြီးလို့ဝန်ခံရင်ယေရှုဖျားနာမနဲ့ဆုတောင်းဆက်ကလေးအံ့နံပါတယ်အဖဖျားရှင်Amen, Amen, Amen, Amen. အားလုံးလက်ကုပ် TV ပြောင်းချီးမွမ်းရအောင်။ Hallelujah. ဖျားရှင်အားလုံးအထူးပဲကောင်းချီးပေးပါစေ။